မင်္ဂလာပါကလေးတို့ရေဒသမတန်သင်ယူဟောင်းဘောဂဗေဒသင်ခန်းစာများကိုဆက်လက်ပို့ချသွားမှာဖြစ်ပါတယ်ဒီကနေ့ပို့ချမဲ့သင်ခန်းစာကတော့အခန်းနှစ်ဝယ်လိုအားနှင့်ရောင်းလိုအားဆန်းစစ်မှုဤအခြေခံများဆိုတဲ့သင်ခန်းစာတွေကခေါင်းစဉ်ခွဲတစ်ခုဖြစ်တဲ့နှစ်30အားမြဇေနှုန်းဤသဘောဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်စာမျက်နှာ36ကနေ39အထိပါဝင်ခဲ့ပြီးတော့ရှင်းမှာပို့ချခဲ့တဲ့သင်ခန်းစာရဲ့အဆက်အပိုင်းညနေပဲဖြစ်ပါတယ်။စတင်လေ့လာကြည့်ကြရအောင်။အာမြဇေနှုန်းရဲ့သဘောနဲ့ပတ်သက်ပြီးတော့ရှင်းမှာပို့ချခဲ့တဲ့သင်ခန်းစာပထမပိုင်းမှာဆိုရင်ဆရာမနောက်ဆုံးပိုင်းမှာမိဂွန်း3ခုနဲ့အဆုံးသတ်ခဲ့တာကလေးတို့အားလုံးမှတ်မိတယ်နော်။မိဂွန်း3ခုကိုစဉ်းစားခိုင်းထားတယ်အဲ့ဒီမေခွန်း3ခုကိုသာဖြေဆိုနိုင်တယ်ဖြေရှာလို့ရတယ်ဆိုရင်ဒီကနေ့ဆက်ပြောမယ်အာမြဇေနှုန်းရဲ့သဘောကိုကလေးတို့လွယ်လွယ်ကူကူနားလည်သဘောပေါက်ပါပါဒါဆိုရင်ဆရာမတို့စပြီးတော့အဖြေလေးတွေတိုက်ကြည့်ရအောင်မေခွန်းနံပါတ်1မှာဆရာမဗာမေးခဲ့လဲဆိုတော့မြည်သည့်အမှတ်စဉ်တွင်ဝယ်လိုအားအရေအတွက်နှင့်ရောင်းလိုအားအရေအတွက်တို့တူညီနေသနည်းလို့မေးခဲ့တယ်ကလေးတို့အဖြေရခဲ့လားကလေးတို့ဘာဖြေထားကြပါသလဲဟုတ်တယ်အဖြေကပါလေအမှတ်စဉ်ကားငယ်ဘာကြောင့်လဲဆိုတော့ဆရာမတို့ရှေ့မှာလက်တွေ့လှုပ်ဆောင်ခဲ့တဲ့လုပ်ငန်းစဉ်3ခုပဲကြီးကြီး4ခုပဲကြီးကြီးပုံထဲမှာပဲကြီးကြီးဇာတ်မှာပဲကြီးကြီးဝယ်လိုအားရေအတွက်3500ခိုင်နဲ့ရောင်းလိုအားအရေအတွက်3500ခိုင်တို့တူညီနေတဲ့အမှတ်စဉ်ဒီဘယ်အမှတ်စဉ်မှာလဲဆိုတော့အမှတ်စဉ်ကားငယ်ပါဟုတ်တယ်နော်စရာကိုကြည့်ရင်ပို့ပြီးတော့ရှင်းရှင်းလင်းလင်းမြင်တွေ့နိုင်ပါတယ်အပြေမှန်ကြရလားကလေးတို့ရေဟုတ်ပြီနော်ဒါဆိုရင်မေခွန်းနံပါတ်1ကိုဆက်ပြီးအပြေတိုက်ကြည့်ရအောင်မေခွန်း1ကမိသည့်အမှတ်စဉ်များတွင်ရောင်းလိုအားအရေအတွက်သည်ဝယ်လိုအားအရေအတွက်ထက်များနေသနည်းဘသူပုံများတာကိုရှားမှလဲဆိုတော့ရောင်းလိုအားအရေအတွက်အဲဒီတော့ဆရာမတို့အမှတ်စဉ်တွေကိုလိုက်ကြည့်လိုက်တဲ့အခါအမှတ်စဉ်ကကြီးမှဆိုရင်ဈေးနှုန်း150ကျပ်အဲ့ဒီချိန်နေမှာဝယ်ယူတဲ့အရေအတွက်ခိုက်က2500ရောင်းချတဲ့အရေအတွက်ခိုက်က5500ဘယ်သူပိုများလဲ2500နဲ့5500ဟုတ်တယ်5500ကပိုများတဲ့အတွက်ရောင်းလို့အားတွေပိုများတယ်ဒါဆိုရင်ဆရာမတို့ရဲ့အဖြေအတွက်အမှတ်စဉ်ကာချီရမယ်ဒါဆိုရင်ကျန်တဲ့အမှတ်စဉ်လေးတွေကိုပါဆက်ကြည့်ရအောင်အမှတ်စဉ်ခခွေးမှာဆိုရင်ဈေးနှုန်းက140ဝယ်ယူမဲ့ရေအတွက်ကခိုက် 3,000 ရောင်းချမဲ့ရေအတွက်က 4,500 ခိုက် 3,000 နဲ့ 4,500 ဘယ်သူများနေပြန်လဲ 4,500 ဒါဆိုတော့ရောင်းလို့ဟာပိုမများဘူးလားပိုများတယ်ဒါဆိုရင်ခါခွေးတည်လဲဆရာမတို့မိခွန်းရဲ့အဖြေထဲမှာမပါဘူးလားပါတာပေါ့ဒါဆိုရင်နောက်ထပ်အမှတ်စဉ်လေးတွေလည်းကြည့်ကြည့်ရအောင်အမှတ်စဉ်ခန်းငယ်မှာတော့ဝယ်မဲ့ရေအတွက်ကလည်း 3,500 ရောင်းမဲ့ရေအတွက်လည်း 3,500 ဘယ်သူပိုများတယ်လို့ရှိလားမရှိဘူးဒါဆိုရင်နံပါတ်2အတွက်ကားငယ်သည့်အဖြစ်မဟုတ်တော့ဘူးကားကြီးနဲ့ငါ့ကိုချိလိုက်ရင်လဲဝယ်မဲ့ရေအတွက်တွေနဲ့ရောင်းမဲ့ရေအတွက်တွေနဲ့ဘယ်သူတွေပဲပုံများနေလဲဆိုတော့ဝယ်တဲ့အရေအတွက်တွေပဲပုံများနေတယ်မှတ်စဉ်ကားကြီးမှဆိုရင်ဝယ်တာက4,000ရောင်းမှာက2,500ဝယ်လိုအားပုံများတယ်မှတ်စဉ်ငါ့မှာဆိုရင်ဝယ်ယူမဲ့ရေအတွက်က4,500ရောင်းချမဲ့ရေအတွက်က1,500နိုင်ရှင်ကြည့်လိုက်တော့ဝယ်လိုအားတွေပိုများတယ်ဒါဆိုရင်အမှတ်စဉ်ကားငယ်ကားကြီးငါတို့သည်နံပါတ်2မိခွန်းရဲ့အဖြေထဲမှာမပါတော့ဘူးဒါဆိုရင်နံပါတ်2ရဲ့အဖြေကဘာပဲလဲဟုတ်တာပေါ့အမှတ်စဉ်ကားကြီးနဲ့ခါကွေးနှစ်ခုတည်းပါပဲမှန်ရဲ့လားလွယ်လွယ်လေးပါနော်ဇာတ်ကိုကြည့်လိုက်တာနဲ့အဖြေကမြင်နေရတာ哦ဒါဆိုရင်နောက်ဆုံးမိခွန်း3မှာဆိုရင်ညီသည့်အမှတ်စဉ်များတွင်ဝယ်လိုအားရေအတွက်သည်ရောင်းလို့အားရေအတွက်ထက်များနေသနည်းဒီတခါကျတော့ဘသူပုံများတာကိုရှာတာလဲဟုတ်တယ်ဝယ်လို့အားရေအတွက်ပုံများတာကိုရှာတာခုနဆရာမပြောခဲ့တဲ့မှာပါသွားပြီအမှတ်စဉ်ဂါကြီးနဲ့ငါးကိုကြီးလိုက်မယ်ဆိုရင်ဘသူတွေပုံများတာကိုတွေ့နိုင်လဲဆိုတော့ဝယ်လို့အားအရေအတွက်တွေပုံများတာကိုတွေ့နိုင်တယ်အမှတ်စဉ်ဂါကြီးမှာဈေးနှုန်း120ဝယ်တဲ့ရေအတွက်4,000ရောင်းတဲ့ရေအတွက်က2,5004,000နဲ့2,500ရှင်တော့4,000ကများနေတယ်ဒါကြောင့်ဝယ်လိုအားပုံများတယ်အမှတ်စဉ်9မှာလဲထိုးနည်း၎င်းပဲဝယ်မဲ့ရေအတွက်4,500အဲ့ဒီအချိန်မှာရောင်းမဲ့ရေအတွက်က1,500ပဲရှိတော့ဝယ်လိုအားကပြီးပြီးသားသားပုံများတယ်ဒါကြောင့်မို့လို့မိခွန်းနံပါတ်3အတွက်အဖြေတွေကဘယ်သူတွေလဲဆိုတော့အမှတ်စဉ်ဂါကြီးနှင်း9ပါ
အားလုံးမှန်ကြရဲ့လားကလေးတို့ရေလွယ်ပါတယ်နော်ဇေဟားလေးကိုကြည့်တာနဲ့ဒီအဖြေလေးကိုမြင်တွေ့နိုင်ပါပါဇမပြီးခဲ့တဲ့သင်ခန်းစာမှာလည်းပြောခဲ့ပါတယ်အဖြေကအများကြီးဖြေရမှာမဟုတ်ဘူးတစ်လုံးနှလုံးပဲဖြေရမှာလို့ပြောခဲ့ပါတယ်အဲ့ဒီတော့မိကွန်းနံပါတ်1အတွက်အဖြေကတစ်လုံးနဲ့ပါဘာလို့လဲအမှတ်စဉ်ခါငယ်မေကွန်းနံပါတ်2အတွက်ဆိုရင်အမှတ်စဉ်ကာကြီးနှင်ခါခွေမေကွန်းနံပါတ်3အတွက်အဖြေကအမှတ်စဉ်ကာကြီးနှင်ငှအလုံးတော်ကြပါလေနော်ဖြေမှန်တဲ့ကလေးတွေကတကယ်လို့များကလေးတို့တွေးတာနည်းနည်းလေးမှားသွားတယ်ဆရာမကူဖြေပေးတဲ့အဖြေနဲ့မတူတဲ့နေရာလေးတွေပါခဲ့တဲ့ဆိုရင်လည်းဆရာမကူဖြေပေးနေပြီဖြစ်တဲ့အတွက်ဇရာလေးကိုပဲကြည့်ကြည့်ပုံကိုပဲကြည့်ကြည့်ပြန်ကြည့်ပြီးတော့ဒီအဖြေတွေဟုတ်မဟုတ်ပြန်လဲတိုက်ဆိုင်စစ်ဆေးပြီးတော့မှားခဲ့တဲ့နေရာလေးတွေရှိရင်ပြင်ထားပေးပါဆရာမအမြဲပြောပါတယ်မှားတာမှန်တာအဓိကမဟုတ်ပါဘူးဆရာမတို့ရဲ့လုပ်ငန်းတွေကိုလိုက်ပြီးတော့လုပ်ပေးတယ်အဖြေကိုကိုယ်တိုင်သိရှိအောင်ရှာဖွေကြည့်တဲ့ဆိုုံနဲ့တင်ကလေးတို့အားလုံးတော်ပါတယ်မှားတာမှန်တာကတော့ဒါအဓိကကိစ္စမဟုတ်ဘူးမှားနေရင်လည်းဆရာမတို့ပြန်ပြင်ပေးလို့ရနေတယ်ဟုတ်ပြီနော်ဒါဆိုရင်အဖြေတွေအားလုံးတိုက်ပြီးပြီဖြစ်တဲ့အတွက်ဒီအဖြေတွေကနေတဆင်ကလေးတို့လေးလာနေတဲ့အားမြစေနှုံးဆိုတာဘယ်နေရာလဲအားမြရဲ့သဘောဆိုတာဘလို့ဟာကိုခေါ်တာလဲဆိုတာကိုနောက်တဆင်မှာဆက်ပြီးတော့လေ့လာကြည့်လိုက်ရအောင်ဆရာမပေးထားတဲ့ဇရာလေးကိုတစ်ချက်ကြည့်ကြည့်ပါကလေးတို့ရေဒီဇရာကိုမြင်ဘူးပါရဲ့လားမြင်ဘူးတယ်ဘာကြောင့်လဲဆိုတော့ကလေးတို့လက်တွဲလုံဆောင်ချက်3မှာလုတ်ခဲတဲ့ဇရာနဲ့တူတူပါပဲဒီမှာအတိုင်းတိုင်းပုံနေတာပဲရှိပါတယ်ဒီဇရာလေးဟာဆိုရင်ကလေးတို့ရဲ့ចောင်းသုံးសាអោសាមျက်နှာ36မှာပါတဲ့ဇရာ23ឈីរဲဝេលូអា2យ៉ាងលូអាဇရာဆိုတဲ့ဇရာလေးပါဒီဇရာကိုជីလိုက်မယ်ဆိုရင်အမှတ်စင်ပါတယ်ឈីរဲတကိုက်ဇင်းလုံးချက်ဆိုတဲ့အတိုင်းတိုင်းပါတယ်တလအတွင်းဝယ်ယူတဲ့အရေအတွက်တွေကိုခိုင်းနေပေါ်ပြတယ်နောက်တစ်တိုင်းမှာတော့တလအတွင်ရောင်းချတဲ့အရေအတွက်တွေကိုဂိုင်းနဲ့ဖော်ပြထားတယ်။ဒီအတိုင်းလေးတိုင်းဟာဆိုရင်ကလေးတို့ကိုယ်တိုင်လုံဆောင်ခဲ့တဲ့ဇရာမှာပါတဲ့အတိုင်းလေးနဲ့မတူဘူးလား။အတူတူပဲနော်။အမှတ်စဉ်5ခုပါတဲ့အရေအတွက်တွေရောဈေးနှုန်းတွေရောအားလုံးတူတယ်။ကလေးတို့ဘယ်လောက်တောင်တော်လဲဆိုတာကြည့်ကြည့်ပါ။ပုံနှိပ်ထဲကပေးထားတဲ့ဇရာကိုမကြည့်ခင်ကတည်းကတောင်မှလုံဆောင်ချက်တွေကနေဒီဇရာကိုတည်ဆောက်နိုင်ခဲ့တယ်နော်။ကလေးတို့အားလုံးတော်ကြတယ်နော်။ဒါဆိုရင်ဆရာမကဒီမှာတော့အတိုင်းတတိုင်းထပ်ထည့်ပေးထားပါဗျ။မှတ်ချက်ဆိုပြီးတော့စာလေးတွေရေးပေးထားတယ်။ဒါကပုံနှိပ်ထဲကဇရာပဲ။ဒီဇရာဟာလုံးဝအစ်စ်လည်းမဟုတ်ပါဘူး။ကလေးတို့အခန်းနှစ်တခန်းလုံးကိုလေ့လာခဲ့စဉ်ကရှေ့မှာပါခဲ့တဲ့ဝယ်လိုအားမြင်းကွေးဝယ်လိုအားဇရာ၊ရောင်းလိုအားမြင်းကွေးရောင်းလိုအားဇရာပြီးတော့ဝယ်လိုအားပြောင်းလဲခြင်းနဲ့ရောင်းလိုအားပြောင်းလဲခြင်းနဲ့ဒါတွေကိုသင်ခဲ့စဉ်အခါကတုံးခဲ့တဲ့ဇရာတွေကိုပဲပြုပြင်ပြီးတော့ပေါင်းထားတာပါ။เนาะဒါကြောင့်မို့လို့ဒီကိန်းကတန်းတွေကိုကလေးတို့ရင်းနှီးနေမှာပါ။ဒီဇရာကိုကြည့်ချင်းအားဖြင့်ဘာကိုမြင်နိုင်လဲဆိုတော့ဆရာမအမှတ်စဉ်ကားငယ်လေးကိုအယောင်ချဲ့ပေးထားတာကလေးတို့မြင်တယ်เนาะ။ဘာကြောင့်အယောင်ချဲ့ထားတာလို့ထင်ပါသလဲ။ဆရာမတို့ခုနရှေ့မှာတုန်းကမိကွန်းလေးကိုဖြေခဲ့တဲ့မိကွန်းနံပါတ်1မှာဝယ်လိုအားရေအတွက်နဲ့ရောင်းလိုအားရေအတွက်တူညီနေတဲ့နေရာသည်အမှတ်စဉ်ပမာတူခဲ့လေကားငယ်မှာတူခဲ့တယ်အဲ့ဒီတစ်နေရာပဲဝယ်လိုအားရေအတွက်နဲ့ရောင်းလိုအားရေအတွက်နဲ့တာဘာဖြစ်တာလဲဆိုတော့တူညီတာဟုတ်တယ်နော်ဒါကြောင့်ချင်းသာမြင်သာဖြစ်အောင်ပုံပြီးရှင်းရှင်းလင်းလင်းမြင်အောင်ဆရာမဒီမှာအယောင်လေးခြေထားပါတယ်ကလေးတို့ကလည်းကလေးတို့ရဲ့ဇရာမှတော့၎င်းပုံနှိပ်ထဲကဇရာမှတော့၎င်းအဲ့ဒီအမှတ်စဉ်ကားငယ်လေးကိုပေါက်ခတ်တာတော့၎င်းကိုမှhighlight တို့ဘာကပန်တို့ရှိတယ်ဆိုရင်အယောင်လေးခြေလိုက်တာတော့လည်းကောင်းလုပ်လို့ရတယ်เนาะအဲ့ဒီတော့ဒီမှာအမှတ်စဉ်ခန်းငယ်မှာဆိုရင်ဈေးနှုန်း130ကျပ်အဲ့ဒီ130ကျပ်မှာဝယ်တဲ့ရေအတွက်လည်း3500ရောင်းတဲ့ရေအတွက်လည်း3500မှတ်ချက်မှာဘာလို့ရေးထားလဲအားမြကြီးဟုတ်တယ်เนาะအားမြကြီးလို့ဘာလို့ခေါ်လဲဆိုရင်အားမြရဲဆိုတဲ့သဘောဟာမြတတာညီညွတ်နေတာကိုပြောတာဒီမှာဆိုရင်ဈေးနှုန်း130မှာဝယ်တဲ့ရေအတွက်3500နဲ့ရောင်းတဲ့အရေအတွက်3500ဘာဖြစ်နေလဲဆိုတော့တူညီနေတယ်ပိုဝယ်ခြင်းတဲ့လူတွေလည်းမရှိဘူးပိုရောင်းခြင်းတဲ့လူတွေလည်းမရှိဘူးအဲ့ဒီအမှတ်စဉ်လေးကိုဒါကြောင့်ဘာလို့ခေါ်လိုက်လဲဆိုတော့အားမြကြီးလို့ခေါ်လိုက်တယ်
ခုနမေဂွန်းနဲ့အရာဆိုရင် MSN ကာဂျီနဲ့ခါခွေးမှာရောင်းလို့ရတယ်ပိုများတယ် MSN ကာဂျီနဲ့ငါမှာကြတော့ဝယ်လို့ရတယ်ပိုများတယ်ဒါပေမဲ့အဲ့ဒီ MSN ကားငယ်ဆိုတဲ့တနေရာထဲမှာတော့ဝယ်လို့ရတယ်နဲ့ရောင်းလို့ရတယ်နဲ့လာပြီးတော့ဘာဖြစ်နေလဲဆိုတော့တူနေတယ်အားမျှနေတယ်မျှတနေတယ်လို့ပြောလိုက်တာအဲ့ဒီလိုမျိုးရှိနေတဲ့နေရာလေးကိုအားမျှချေလို့ခေါ်တဲ့နောက်တခြားဘလို့ထပ်ခေါ်လို့ရသေးလဲကလေးတို့ရှာတွေ့ခဲ့တဲ့အဖြေတွေဟာဘာတွေကိုရည်ညွှန်းနေလဲဆိုတာကိုနောက်တစ်ဆင့်ဆက်ပြီးတော့လေ့လာကြည့်လိုက်ရအောင်ဒီတစ်ခါမှာတော့ဆရာမကအမှတ်စဉ်ကားငယ်တစ်ခုတည်းကိုဆွဲထုတ်ပြထားပါတယ်အမှတ်စဉ်ကားငယ်မှာဆိုရင်ခြေထည်ရဲ့တကိုက်ဈေးနှုန်းကကျပ်130တလအတွင်းဝယ်ယူမဲ့ရေအတွက်ကဂိုက်3500တလအတွင်းရောင်းချမဲ့အရေအတွက်ကလည်းဂိုက်3500အဲ့ဒီနေရာကိုအားမျှချေလို့ခေါ်ခဲ့တယ်နော်နောက်ထပ်ဘလို့ထပ်ပြီးတော့အသေးပဲဖွင့်ဆိုလို့ရသေးလဲဆိုတာတစ်ချက်ကြည့်ကြည့်ပါမယ်အဲ့ဒီဝယ်လို့အရေအတွက်နဲ့ရောင်းလို့အရေအတွက်လာတူနေတဲ့ဒီအမှတ်စဉ်ကားငယ်ရှိနေတဲ့နေရာလေးမှာဈေးနှုန်းဘလောက်ရှိလဲဒီလေးတို့130ကျပ်ဟုတ်တယ်နော်အဲ့ဒီ130ကျပ်ဟာဆိုရင်ဝယ်မဲ့အရေအတွက်ကိုရောရောင်းမဲ့အရေအတွက်ကိုရောတူညီစေတဲ့ဈေးနှုန်းဖြစ်တယ်။ဒီနည်းပြောရရင်အားမျှစေတဲ့ဈေးနှုန်းဖြစ်တယ်။ကျန်တဲ့ဈေးနှုန်းတွေမှာဆိုရင်ဝယ်လို့အများတာရှိတယ်ရောင်းလို့အများတာရှိတယ်မတူနေစေဘူး။ဒီဈေးနှုန်းလေး130ကတော့ဝယ်မဲ့အရေအတွက်ကိုရောရောင်းမဲ့အရေအတွက်ကိုရောဘာဖြစ်စေလဲဆိုတော့တူညီစေတယ်။ဒါကြောင့်အဲ့ဒီလိုမျိုးတူညီစေတဲ့ဈေးနှုန်းမှုလို့သူကိုအားမျှဈေးနှုန်းလို့ခေါ်ပါတယ်တဲ့အဲ့ဒီဈေးနှုန်း130ကျပ်ကိုဘာဈေးနှုန်းလို့ခေါ်လိုက်လဲအားမျှဈေးနှုန်းကလေးတို့လေးလာနေတဲ့ခေါင်းစဉ်ကြီးမလားဟုတ်တယ်နော်အားမျှဈေးနှုန်းဆိုတာဝယ်မဲ့ရေအတွက်တွေနဲ့ရောင်းမဲ့အရေအတွက်တွေကိုတူညီစေတဲ့ဈေးနှုန်းပါတဲ့ဆရာမတို့အတိတ်ပဲဖွင့်ဆိုချက်ကိုဘယ်လိုပြောနိုင်လဲဆိုရင်ကုန်စည်တစ်ခုဤအားမျှဈေးနှုန်းဆိုသည်မှာထိုကုန်စည်ဤဝယ်လို့အရေအတွက်နှင့်ရောင်းလို့အရေအတွက်တို့ကိုတူညီစေသောဈေးနှုန်းတွင်ဖြစ်သည်တဲ့ဒိဗယ်လေးကရှင်းရှင်းလေးပါနော်ကုန်စည်တစ်ခုရဲ့အားမျှဈေးနှုန်းဆိုတာအဲ့ဒီကုန်စည်ရဲ့ဝယ်မဲ့အရေအတွက်နဲ့ရောင်းမဲ့အရေအတွက်ကိုဘာဖြစ်စေတဲ့ဈေးနှုန်းလဲဆိုတော့တူညီစေတဲ့ဈေးနှုန်းဒီမှာဆရာမတို့ကကုန်စည်တစ်ခုလို့ပြောထားတယ်လက်တွေ့မှာကုန်စည်တွေလည်းအများကြီးပဲကုန်စည်တိုင်းမှာအားမျှဈေးနှုန်းဆိုတာလည်းရှိနိုင်တာပဲဟုတ်တယ်နော်ဒါကြောင့်မို့လို့ကုန်စည်တစ်ခုရဲ့ဝယ်လို့အရေအတွက်နဲ့ရောင်းလို့အရေအတွက်တူညီစေတဲ့ဈေးနှုန်းတွေကိုဘာဈေးနှုန်းလို့ခေါ်မလဲဆိုရင်အားမျှဈေးနှုန်းလို့ခေါ်ပါတယ်အင်္ဂလိပ်လိုပြောရင် equilibrium price equilibrium ဆိုတာကမျှချေဖြစ်နေတာအားမျှတယ်လို့ပြောတာ price ဆိုတာဈေးနှုန်းဒါကြောင့်equilibrium price အတူကောက်ပြောလိုက်တော့ EP လို့ဆရာမကသင်္ကေတရေးထားတယ်။အဲ့ဒီလိုမျိုးအားမျှဈေးနှုန်းဆိုတာဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့ရေအတွက်ကိုဘာဖြစ်စေလိုက်တဲ့ဈေးနှုန်းလဲဆိုတော့တူညီစေလိုက်တဲ့ဈေးနှုန်းဒါကြောင့်သူ့ကိုအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာဘယ်လိုအဓိပ္ပာယ်ဖွင့်ဆိုလဲဆိုတော့ကုန်စည်တစ်ခုဤအားမျှဈေးနှုန်းဆိုသည်မှာထိုကုန်စည်ဤဝယ်လိုအားရေအတွက်နဲ့ရောင်းလိုအားရေအတွက်တို့ကိုတူညီစေသောဈေးနှုန်းပင်ဖြစ်သည်အဲ့ဒါအားမျှဈေးနှုန်းရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပါကလေးတို့ရေနားလည်ရဲ့လားဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့ရေအတွက်ကိုတူညီစေတဲ့ဈေးနှုန်းဆိုရင်ဘာဈေးနှုန်းလို့ခေါ်လိုက်မလဲအားမျှဈေးနှုန်းလို့ခေါ်လိုက်မယ်ဟုတ်ပြီနော်အဲ့ဒါကလေးတို့အပြေရှာတွေ့ခဲ့တဲ့အမှတ်စဉ်ကားငယ်မှာရှိနေတဲ့နေရာလေးကိုဆိုလိုနေတာပါအားမျှဈေးနှုန်းလို့ခေါ်လို့ရသလိုနောက်ထပ်ထူးခြားတာလေးတစ်ခုရှိပါသေးတယ်အဲ့ဒါကတော့တဲ့အဲ့ဒီအားမျှဈေးနှုန်း130ပါဝယ်မဲ့ရေအတွက်ဘယ်လောက်ရှိတယ်လို့ပြောခဲ့လဲ3500ရောင်းမဲ့ရေအတွက်ကလည်းဘယ်လောက်ပဲလဲ3500တူမနေဘူးလားတူနေတယ်ကျန်တဲ့ဈေးနှုန်းတွေမှာတူလားကလေးတို့140တို့120တို့မှာဝယ်မဲ့ရေအတွက်တွေနဲ့ရောင်းမဲ့ရေအတွက်တွေနဲ့မတူဘူးเนาะဆရာမခဏခဏပြောနေတယ်ဝယ်တဲ့ရေအတွက်ပိုတဲ့နေရာရှိသလိုရောင်းတဲ့ရေအတွက်ပိုတဲ့နေရာရှိတယ်ဒါပေမဲ့ဒီဈေးနှုန်း130မှာတော့ဝယ်မဲ့ရေအတွက်ကရောင်းမဲ့ရေအတွက်ကဘာဖြစ်စေလဲဆိုတော့တူညီစေတယ်။အဲ့ဒီအားမျှဈေးနှုန်းမှာတူညီနေတဲ့ဝယ်ယူမဲ့ကုန်စည်အရေအတွက်တွေနဲ့ရောင်းချမဲ့ကုန်စည်အရေအတွက်တွေကိုကြတော့အားမျှကုန်စည်အရေအတွက်လို့ခေါ်ပါတယ်တဲ့။နောက်ထပ်စကားလုံးတစ်လုံးပါနော်။
ပါရေအတွက်လဲဆိုတော့အာမြကုံစီအရေအတွက်ဆိုလိုတဲ့အဓိပ္ပာယ်ကအရေအတွက်တွေအာမြနေတဲ့ဘယ်နေရာမှာမှပိုနေတာတွေလိုနေတာတွေမရှိဘူးလို့ဆိုလိုတဲ့သဘောပါတစ်ခေါက်ပြန်ပြောပြပါမယ်အာမြဇေနုံ130မှာဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့ရေအတွက်ဘာဖြစ်နေစေလဲဆိုတော့တူညီစေတယ်အဲ့လိုတူညီနေတဲ့ကုံစီမဟုတ်လို့သူ့ကိုဘာလို့ခေါ်လဲဆိုရင်အာမြကုံစီအရေအတွက်လို့ခေါ်ပါတယ်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်လေးပြောပြပါမယ်အာမြကုံစီအရေအတွက်အာမြဇေနုံ၌တူညီနေသောဝယ်ယူမည့်ကုံစီအရေအတွက်နှင့်ရောင်းချမည့်ကုံစီအရေအတွက်တို့ကိုအာမြကုံစီအရေအတွက်ဟုခေါ်သည်အင်္ဂလိပ်လိုခေါ်တော့ equilibrium quantity equilibrium ဆိုတာကပြောခဲ့တဲ့မျှချေအာမြတာ quantity ဆိုတာအရေအတွက်ဒါကြောင့်သင်္ကေတ EQ လို့အတူကောက်ခေါ်လို့ရတဲ့ equilibrium quantity ဒါမယ်နော်အဲ့တော့ဆိုလိုတဲ့သဘောကဘယ်ဈေးနှုန်းမှာပဲအဲ့လိုတူညီတာလဲဆိုတော့အာမြဈေးနှုန်းမှာပဲအဲ့ဒီအရေအတွက်ကတူညီတာကျန်တဲ့ဈေးနှုန်းနေမှာဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့အရေအတွက်မတူဘူးဒါကြောင့်စာကြောင်းရဲ့အစမှားကူကအဓိပ္ပာယ်ဖွင့်ဆိုချက်ရဲ့အစမှားကူကဘာလို့ပြောထားလဲဆိုတော့အာမြဈေးနှုန်းနှိုင်းလို့ပြောထားတယ်ကျန်တဲ့ဈေးနှုန်းမှာမတူဘဲနဲ့အာမြဈေးနှုန်းမှာပဲဒီရေအတွက်တွေကလာတူတာမို့လို့အာမြဈေးနှုန်း၌တူညီနေသောဝယ်ယူမည့်ကုန်စည်အရေအတွက်နှင့်ရောင်းချမည့်ကုန်စည်အရေအတွက်တို့ကိုဘာလို့ခေါ်လဲဆိုရင်အာမြကုန်စည်အရေအတွက်ဟုခေါ်သည်တဲ့ definition နောက်တစ်ပုဒ်ပါဒါဆိုရင်ကလေးတို့လေ့လာနေတဲ့အာမြဈေးနှုန်းရဲ့သဘောကိုနားလည်ပြီလားဇာတ်တစ်ခုလုံးမှာဒီအမှတ်စဉ်တစ်နေရာမှာပဲဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့ရေအတွက်တူတယ်အဲ့လိုတူစေတဲ့ဈေးနှုန်းကိုဘာဈေးနှုန်းလို့ခေါ်လဲဆိုရင်အာမြဈေးနှုန်းလို့ခေါ်တယ်။အဲ့ဒီအာမြဈေးနှုန်းမှာဝယ်မဲ့ရေအတွက်နဲ့ရောင်းမဲ့ရေအတွက်တူတဲ့အတွက်သူ့ကိုကြတော့အာမြကုန်စည်အရေအတွက်လို့ခေါ်တယ်။အပြန်အလှန်နော်။အာမြဈေးနှုန်းရှိတဲ့အတွက်အာမြကုန်စည်အရေအတွက်ဆိုတာရှိလာတယ်။အာမြကုန်စည်အရေအတွက်တွေဒီဘယ်ဈေးနှုန်းမှာပဲရှိလဲဆိုတော့အာမြဈေးနှုန်းမှာပဲရှိတယ်။ဒါဆိုရင်အာမြရဲ့သဘောဆိုတာကိုနားလည်ပြီးထင်ပါတယ်။ဒီအမှတ်စဉ်ကားငယ်လေးမှာဆရာမတို့တွေရဲ့ဝယ်လိုအားရှိတဲ့တွေနဲ့ရောင်းလိုအားရှိတဲ့တွေနဲ့ညနေလေဘယ်သူမှပူတာလိုတာတွေမရှိဘူးဒါကြောင့်သူ့ကိုဘာလို့ခေါ်လာလဲဆိုတော့အာမြတယ်လို့ခေါ်တာပါတဲ့ definition လေးနှစ်ပုဒ်ကရောအဓိပ္ပာယ်ကရောနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ခုတော့ဆရာမတို့ကအာမြတဲ့သဘောကိုလေ့လာပြီးသွားပြီဆိုရင်ကျန်တဲ့နေရာတွေကအာမမြတဲ့နေရာတွေပေါ့အာမမြတဲ့နေရာတွေမှာဘာတွေဖြစ်လဲဘယ်လိုတွေခေါ်လဲဆိုတာစက်ပြီးတော့လေ့လာကြည့်ရအောင်မယ်နော်ဒီတစ်ခါမှာဆရာမကဇရာရဲ့အပေါ်ပိုင်းလေးတစ်ပိုင်းကိုဖြတ်ပြီးတော့ပြထားတယ်เนาะကာကြီးခါခွေကာငယ်ဒီသုံးခုကိုပဲဆရာမအဓိကပြောသွားပါမယ်ဆရာမတို့ခုနတုန်းကအမှတ်စဉ်ကာငယ်ကိုအားများခြေတွေနဲ့လေ့လာခဲ့တယ်အမှတ်စဉ်ကာငယ်မှာဆိုရင်အားများဈေးနှုန်းတွေအားများကုန်စည်အရေအတွက်တွေဖြစ်ပေါ်ခဲ့တယ်ဒါဆိုရင်အမှတ်စဉ်ကာငယ်တစ်ခုတည်းကအားများခြေအနေထားဆိုရင်ကျန်တဲ့အမှတ်စဉ်တွေကဘလို့အနေထားလဲဒါကိုလေ့လာရမှာဖြစ်ပါတယ်ဆရာမနဲ့အတူတူဝိုင်းပြီးတော့မိကွန်းလေးတွေဖြည့်မယ်စဉ်းစားကြည့်ကြမယ်နော်အမှတ်စဉ်ကကြီးနဲ့ခါခွေကိုကြည့်လိုက်မယ်ဆိုရင်ခလေးတို့ကရှေ့ပါလဲတောက်လျှောက်ကြည့်ခဲ့တယ်နော်ဘသူတွေပုံများနေတာကိုတွေ့ခဲ့ရလဲဝယ်လူအားတွေပုံများလားရှောင်းလူအားတွေပုံများလားဟုတ်တယ်ရှောင်းလူအားတွေပုံများတယ်ဘာကြောင့်လဲဆိုတော့ဈေးနှုန်း150 140ဒီဈေးနှုန်းတွေဟာအာမြဈေးနှုန်းနဲ့နှိုင်းယှဉ်ကြည့်ရင်ဈေးတွေဘာဖြစ်နေလဲဆိုတော့များနေတယ်ဈေးများနေတဲ့အချိန်မှာဆိုရင်ဝယ်သူတွေကသူတို့ရဲ့ဝယ်ယူမှုကိုတတ်နိုင်သမျှမလုပ်ကြလဲရှော့ချတယ်ဒါပေမဲ့ဈေးတက်နေတဲ့အချိန်ဆိုရင်ရောင်းသူတွေကကြတော့တတ်နိုင်သမျှမလုပ်ချင်လဲရောင်းချင်တယ်ဒါကြောင့်ပူရှန်ရောင်းလိုပါလေဖြစ်နေပါတယ်တဲ့ဆရာမတို့အရေအတွက်တွေကိုနှိုင်းယှဉ်ကြည့်ရင်လည်းသိပါတယ်နော်မက်ဆင်ကာကြီးမှာဆိုရင်ဈေးနှုန်းက150ဝယ်မဲ့ရေအတွက်ကခိုင်2500ပဲရှိတယ်ရောင်းချင်တဲ့အရေအတွက်ကခိုင်5500အဲ့ဒီတော့ရောင်းလိုအားကဘယ်လောက်တောင်ပူများနေလဲဆိုတော့ခိုင်3000ပူများနေတယ်ခါခွေးမှာဆိုရင်ဈေးနှုန်းက140အဲ့ဒီအချိန်မှာဝယ်ယူမဲ့ရေအတွက်ကခိုင်3000ပဲရှိတယ်ရောင်းချမဲ့ရေအတွက်ကခိုင်4500အဲ့ဒီတော့ကွာဟာချက်ရောင်းလို့ကဘလောက်ပုံနေလဲဆိုတော့
guide ထောက် 500 တောင် ပို့ နေတယ် အဲ့တော့ အားညာ ဈေးနှုန်း ရဲ့ ဘလို နေရာ တွေ မှာ ဘလို အနေအထား တွေ မှာ ပို့ တဲ့ ရောင်း လွှာ တွေ ဖြစ် နေတယ် အားညာ ဈေးနှုန်း ရဲ့ မြင့်တဲ့ ဈေးနှုန်း မှာလား နိမ့်တဲ့ ဈေးနှုန်း မှာလား ဒါကို စဉ်းစား ရတော့မယ် အဲ့တော့ အားညာ ဈေးနှုန်း 130 နဲ့ ရှင်ကြီးလိုက်ရင် 140 လို့ 150 လို့ ဆိုတာ အားညာ ဈေးနှုန်း ထက် ဘာ ဖြစ် နေလဲ ဈေးနှုန်း နေလဲ ဆိုတော့ မြင့်မားနေတဲ့ဈေးနှုန်းတွေဈေးမြင့်နေတဲ့အချိန်မှာဘယ်သူတွေပိုများနေလဲဆိုတော့ရောင်းလိုအားတွေပိုများနေတယ်အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ပိုရှန်ရောင်းလိုအားဖြစ်ပေါ်တယ်လို့ခေါ်ပါတယ်တဲ့ဒါရောင်းလိုအားလဲဆိုတော့ပိုရှန်ရောင်းလိုအားဆရာမတို့ရှေ့မှာတောက်လျှောက်လေးလာခဲ့စဉ်အခါမှာလဲသိခဲ့တယ်ဒီအမှတ်စဉ်ကာကြီးခါခွေနှစ်ခုမှာဆိုရင်ရောင်းလိုအားတွေကဝယ်လိုအားတွေချက်ပိုများတယ် အဲ့ဒါကိုဘယ်လိုဝေါ်လာတယ်နဲ့ခေါ်လိုက်လဲဆိုတော့ပူရှံရောင်းလိုအားလို့ခေါ်ပါတယ်တဲ့အဲ့တော့ပူရှံရောင်းလိုအားဆိုတာဘယ်လိုအခြေအနေတွေမှာဖြစ်ပေါ်တယ်လဲဆိုရင်အားမြဈေးနှုန်းထက်ဈေးတွေမြင့်နေတဲ့အခါမှာပူရှံရောင်းလိုအားတွေဖြစ်ပေါ်တတ်တယ်ဆရာမှာရှင်းရှင်းလင်းလင်းနေရနိုင်တယ်နော်ပူရှံရောင်းလိုအားတွေဟာဘယ်လိုခါတွေမှာဖြစ်ပေါ်တတ်လဲဆိုရင်အားမြဈေးနှုန်းထက် ဈေးတွေမြင့်တက်နေတဲ့အချိန်မှာပူရှံရောင်းလိုအားတွေဖြစ်တတ်တယ်အဲ့ဒါကို definition အရပြောတော့ဘယ်လိုပြောမလဲဆိုရင်တဲ့တစုံတစ်ခုသောဈေးနှုန်းတစုံတစ်ခုသောဈေးနှုန်းဆိုတာအားမြဈေးနှုန်းကိုရည်ညွှန်းတာပါခလေးတို့ရေအဲ့ဒီအားမြဈေးနှုန်းထက်မြင့်သောဈေးနှုန်းတွေမှာတဲ့ရောင်းလိုအားသည်ဝယ်လိုအားထက်များနေခြင်းကိုပူရှံရောင်းလိုအားရှိသည်ဟုခေါ်သည်တဲ့ အဲ့ဒီအားမြဈေးနှုန်းထက်မြင့်သောဈေးနှုန်းဆိုတာဒီမှာတော့အားမြဈေးနှုန်းတရား30ဈေးနှုန်းဆိုတာဒီမှာတော့အားမြဈေးနှုန်း130ဈေးနှုန်းတွေဆိုတော့140ဆယ်150စသဖြင့်ဒီထက်ပိုများတဲ့အနေအထားတွေမှာဆိုရင်ရောင်းလိုအားသည်ဝယ်လိုအားထက်များပြီးတော့ဘာတွေဖြစ်ပေါ်လဲဆိုတော့ပိုရှံရောင်းလိုအားတွေဖြစ်ပေါ်နေပါတယ်တဲ့ရမလားခလေးတို့ရေးနားလည်ရလားရှင်းရှင်းလေးပါပဲเนาะ ဇမတို့ရှေ့မှာလေးလာခဲ့တဲ့ဥဒေသတွေအရဘယ်လိုအားရောင်းလိုအားပြောင်းလဲခြင်းတွေအရဟုတ်လားဈေးနှုန်းတွေမြင့်မားနေတဲ့အချိန်မှာရောင်းလိုအားတွေကဖြစ်နေတယ်ဆိုတော့ပိုများနေတယ်ဒါကြောင့်ဘာတွေဖြစ်ပေါ်နေလဲဆိုတော့ပိုရှံရောင်းလိုအားတွေဖြစ်ပေါ်နေရခြင်းပါတဲ့ဒါဆိုရင်နောက်ထပ်အတိတ်ပဲဖွင့်ဆိုချက်တစ်ပုဒ်ရမယ်ခေါင်းစဉ်ကပိုရှံရောင်းလိုအားတစုံတစ်ခုသောဈေးနှုန်းအားမြဈေးနှုန
ဟုတ်ပါရှိသေးဟုခေါ်သည်။ဒါလားကလေးတို့ရေလက်ပါတယ်နော်။ဒါဆိုရင်ဆရာမတို့ဒီပူဇံရောင်းလို့အားဟာဖဲချင်းနေမှာဖြစ်ပေါ်တတ်တာလဲဆိုရင်အာမြစီနှုန်းထက်စီးရီမြင့်နေတဲ့နေရာလေးမှာပူဇံရောင်းလို့အားဖြစ်တယ်လို့မှတ်တိုင်းရမယ်နော်။ဟုတ်ပြီဒါဆိုတော့ဒါကဆရာရဲ့အပေါ်ပိုင်းလေးအာမြစီနှုန်းထက်မြင့်တဲ့နေရာလေးကိုပြောလိုက်တာ။ဒါဆိုရင်အာမြစီနှုန်းထက် နေကြတဲ့ဈေးနှုန်းတွေမှာဆိုရင်တော့ဘယ်လိုအခြေအနေတွေဖြစ်မလဲဆက်ကြည့်မယ်နော်။ဒီချိန်မှာတော့ဆရာမကဆရာကိုအောက်ပိုင်းလေးပဲဖြတ်ထုတ်ထားတယ်။အမှတ်စဉ်ဂါးငယ်ဂါးကြီးနဲ့ငှကုဏတော်ကကြတော့ဆရာရဲ့အပေါ်ပိုင်းဘူးကြတော့ဆရာရဲ့အောက်ပိုင်း။အဲ့ဒီတော့အာမြဈေးနှုန်း130ထက်နှိမ့်နေတဲ့ဈေးနှုန်း130 130ဒီအမှတ်စဉ်တွေကိုဆရာမဖော်ပြထားတယ်။ ကလေးတို့ရှင်းမှာမိကုန်နေဖြေခဲ့စဉ်ကအမှတ်စဉ်ဂါးကြီးနဲ့ငါတို့မှာဘသူကပုံများခဲ့လဲ။ဟုတ်တယ်ဝယ်လိုအပ်သည်ရောင်းလိုအပ်ချက်ပုံများခဲ့တယ်။အမှတ်စဉ်ဂါးကြီးမှာဆိုရင်ဈေးနှုန်း130အဲ့ဒီအချိန်မှာဝယ်ယူမဲ့ရေတွက်ကဂိုင်း4000ရောင်းချမဲ့ရေတွက်ကဂိုင်း2500အဲ့ဒီတော့ဘသူပုံများလဲ။ဟုတ်တယ်ဝယ်လိုအပ်ပုံများတယ်ဘာအားချက်ဘလောက်များလဲဆိုတော့ ဝယ်လိုအားက650ပုံများနေတယ်။အမှတ်စဉ်9မှာဆိုရင်ဈေးနှုန်းက130အဲ့ဒီအချိန်မှာဝယ်ယူမဲ့အရေအတွက်ကဂိုင်း4000ရောင်းချမဲ့အရေအတွက်ကဂိုင်း1500ရရှိတယ်။ဘသူပို့လဲ။ဟုတ်တယ်ဝယ်ယူမဲ့အရေအတွက်တွေကပို့နေတယ်ဘလောက်တောင်ပို့လဲဆိုတော့ကွာကျ700လိုက်တော့ဂိုင်း3000တောင်မှပို့နေတယ်။ဟုတ်တယ်နော်။အဲ့ဒီတော့ရောင်းလိုအားနဲ့ဝယ်လိုအား900လိုက်ရင်ဘသူကပို့များလဲဆိုတော့ ဝယ်ယူမဲ့အရေအတွက်တွေကပုံများတဲ့အတွက်အမှတ်စဉ်ဂါးကြီးနဲ့ငါမှာဆိုရင်တော့ပုံနေတဲ့ဝယ်လိုအားတွေကိုမြင်တွေ့နိုင်မှာဖြစ်တယ်။ဒါဆိုရင်ခုနဆရာမတို့က
ပိုရှင်ရောင်းနွားတွေအကြောင်းကိုပြောခဲ့တယ်နော်ဒါဆိုရင်အခုတစ်ခေါက်ကြတော့ဘာဖြစ်တော့မလဲပိုနေတဲ့ဝယ်လွားတွေဆိုတော့စကားလုံးအစ်စ်လေးဘလို့ခေါ်လိုက်မလဲဟုတ်တာပေါ့ပိုရှင်ဝယ်လွားလို့ခေါ်မှာပေါ့ဒါဆိုရင်နောက်တစ်ချက်စဉ်းစားပေးပါဦးပိုရှင်ဝယ်လွားဆိုတာအားမြဈေးနှုန်းထက်ဈေးတွေမြင့်တဲ့အခါမှာရှိမလားအားမြဈေးနှုန်းထက်ဈေးတွေနှိမ့်နေတဲ့အခါဈေးတွေကျနေတဲ့အခါမှာရှိမလားဘယ်လိုအခြေအနေမှာရှိလဲဆိုတော့မှန်တာပေါ့အားမြဈေးနှုန်းထက်ဈေးနှုန်းတွေကျလာတဲ့အခါမှာဘယ်သူတွေဖြစ်ပေါ်လဲဆိုတော့ပိုရှင်ဝယ်လွားတွေဖြစ်ပေါ်တယ်။ဘာကြောင့်လဲဆိုတော့လူတွေကဈေးကျရင်ပို့ပြီးတော့ဝယ်ကျင်တတ်ကြတယ်။အားမြဈေးနှုန်း130ထက်နှိမ့်ကြတဲ့ဈေးနှုန်း120လို့130လို့ဆိုတာ130ထပ်တောင်ပို့ပြီးပါဖြစ်သေးလဲနည်းသေးတယ်ဒါကြောင့်ဈေးကျနေလေဝယ်လွားတွေကပို့ပြီးတော့များနေလေဟုတ်လားဒါကြောင့်အားမြဈေးနှုန်းထက်ဈေးတွေနှိမ့်နေဆိုရင်ဘလို့အခြေအနေတွေဖြစ်ပေါ်လဲဆိုတော့ပိုရှင်ဝယ်လွားတွေဖြစ်ပေါ်တာပေါ့အဲ့ဒါကိုအတိတ်ပဲသတ်မှတ်ချက်အနေနဲ့ဘလို့ပြောမလဲဆိုရင်တစ်စုံတစ်ခုသောဈေးနှုန်းတစ်စုံတစ်ခုသောဈေးနှုန်းဆိုတာဘာဈေးနှုန်းလို့ပြောခဲ့လဲအကိုညွန်းတာလေဟုတ်တယ်အားမြဈေးနှုန်းကိုညွန်းတာပါတစုံတစ်ခုသောဈေးနှုန်းအားမြဈေးနှုန်းကိုညွန်းနေအဲ့ဒီအားမြဈေးနှုန်းထက်နှိမ့်သောဈေးနှုန်းတွေမှာဝယ်လွားသည်ရောင်းလိုအားထက်များနေခြင်းကိုပိုရှင်ဝယ်လိုအားရှိသည်ဟုခေါ်သည်ရှင်းရှင်းလေးပဲမို့လားကလေးတို့အားမြဈေးနှုန်းထက်မြင့်တဲ့ဈေးနှုန်းမှာပိုရှင်ရောင်းလိုအားဖြစ်ခဲ့တယ်ဆိုတော့အားမြဈေးနှုန်းထက်နှိမ့်တဲ့ဈေးနှုန်းတွေမှာဘာတွေပဲဖြစ်တော့မလဲပိုရှင်ဝယ်လွားတွေပဲဖြစ်တော့ပဲဈေးများရင်ရောင်းလွားများမယ်ဈေးနည်းရင်ဝယ်လွားများမယ်အဲ့ဒါကိုဘာလို့ခေါ်လိုက်လဲဆိုတော့ပိုရှင်ဝယ်လွားရှိပြီလို့ခေါ်လိုက်တာပေါ့ဒါဆိုရင်အဓိပ္ပာယ်ဖွင့်ဆိုချက်နောက်တစ်ပုဒ်ရမလားခေါင်းစဉ်တွေကဘာဖြစ်မလဲခလေးတို့မှန်တာပေါ့ပိုရှင်ဝယ်လွားဒီနော်တစ်ခေါက်ပြန်ရွေးပြပါမယ်တစ်စုံတစ်ခုသောဈေးနှုန်းအားမြဈေးနှုန်းထက်နှိမ့်သောဈေးနှုန်း၌ဝယ်လိုအားသည်ရောင်းလိုအားထက်များနေခြင်းကိုပိုရှင်ဝယ်လိုအားရှိသည်ဟုခေါ်သည်။ရမယ်နော်ဒါဆိုရင်ဒိဗယ်ဖွင့်ဆိုချက်နောက်တစ်မျိုးထပ်ရပါပြီ။အဲ့ဒီတော့ဆရာမတို့တွေကအားမြဈေးကိုလည်းသိခဲ့ပြီးအားမြဈေးနှုန်းအားမြကုန်စည်အရေအတွက်တွေကိုလည်းကိုယ်တိုင်လေ့လာခဲ့ပြီးပြီးပိုရှင်ရောင်းလိုအားကဘယ်အခြေအနေမှာဖြစ်မလဲဆိုတာလည်းသိခဲ့ပြီးပိုရှင်ဝယ်လွားကဘလို့အခြေအနေမှာဖြစ်ပေါ်မလဲဆိုတာလည်းသိခဲ့ပြီဟုတ်တယ်နော်အခုဆရာမပြောသွားတဲ့အချက်တွေမှာဆိုရင်ဆရာမကဇာတ်လေးကိုပဲကြည့်ပြီးတော့ပြောသွားတယ်အဲ့ဒါကိုပုံနဲ့လည်းဖော်ပြလို့ရသေးတယ်တဲ့ဒါဆိုရင်ပုံနဲ့ကြတော့ဘလို့ဖော်ပြမလဲခလေးတို့လှုပ်ဆောင်တဲ့လှုပ်ဆောင်ချက်တွေထဲမှာအဲ့ဒီပုံလေးရောပါခဲ့လားဆိုတာမသိချင်ဘူးလားနော်ဆရာမနဲ့အတူတူဆက်ပြီးတော့လေ့လာကြည့်ကြမယ်နော်ပုံလေးကိုကြည့်လိုက်ပါခလေးတို့ရေဒီပုံလေးကိုမြင်ဘူးသလိုရှိပါသလားဒီပုံကခလေးတို့ရေပုံလေးစာအုပ်စာမျက်နှာ39မှာပါတဲ့ပုံလေးပါပုံနံပါတ် 20 ကကြီးအားမြကြီးဆိုတဲ့ပုံလေးပါဆရာမအဲ့ဒီအတိုင်းနဲ့ဖော်ပြပေးထားတာပါဒီလိုပုံမျိုးခလေးတို့ဆွဲခဲ့ဘူးပါသလားဟုတ်တယ်မြင်ဘူးရုံတော့မကဘူးဆွဲတောင်ဆွဲပြီးတယ်နော်ရှိမဆရာမတို့လက်တွေ့လှုပ်ဆောင်ချက်တွေလုပ်ခဲ့စဉ်ကဝင်ရိုးနှစ်ခုအတွင်းမှာဝယ်လိုအားမြင်ကွေးရောရောင်းလိုအားမြင်ကွေးကိုဆွဲပြီးတော့ဆရာမတို့ပုံတစ်ပုံနဲ့အဖြစ်ဆွဲသားဖော်ပြခဲ့ကြတယ်။အဲ့ဒီပုံနဲ့အတူတူပဲเนาะလှုပ်ဆောင်ချက်၄မှာတော့ဆွဲခဲ့တဲ့ပုံပါ။တခုပဲကွာတယ်ဆရာမတို့ကတော့အမှတ်စဉ်တွေချတဲ့အခါမှာဝယ်လိုအားမြင်ကွေးရောင်းလိုအားမြင်ကွေးတွေကိုမှတ်စဉ်ချတဲ့အခါကာကြီးခါခွေကားငယ်ကာကြီးငါဆိုပြီးတော့အမှတ်စဉ်လေးအားလုံးကိုထည့်သွင်းကြည့်တာပြီးတော့ဆွဲတယ်။ပုံနေထဲမှာတော့အမှတ်စဉ်တစ်လုံးပဲတစ်ခုပဲဖော်ပြထားတယ်။ဘယ်အမှတ်စဉ်လေးကိုဖော်ပြထားလဲဆိုတော့ကားငယ်ဆိုတဲ့အမှတ်စဉ်လေးကိုဖော်ပြထားတယ်။ဘာကြောင့်အဲ့တစ်ခုပဲဖော်ပြထားတယ်လို့ထင်လဲ။ကလေးတို့ဟုတ်တယ်ကားငယ်ဆိုတဲ့နေရာကြီးဘာရှိတဲ့နေရာလဲ။ဇာမတော်ကလည်းသိခဲ့တယ်အားမြချီရှိတဲ့နေရာ။ဒါကြောင့်ကားငယ်ဆိုတဲ့တနေရာလေးကိုဖော်ပြထားတယ်။အဲ့ဒီအမှတ်ဒီအားမြချီအမှတ်မို့လို့ပါ။ဆိုလိုတဲ့သဘောကကားငယ်ဆိုတဲ့နေရာမို့ကြီးလိုက်တာနဲ့ဘသူတွေကိုပါသိနိုင်လဲဆိုတော့အားမြဈေးနှုန်း130ဖြစ်နေတဲ့နေရာကိုလည်းသိနိုင်တယ်။အားမြကုန်စည်အရေအတွက်ဟာ3500ရှိတယ်ဆိုတာကိုလည်းသိနိုင်တယ်။
အဲ့ဒီ3500ဆိုတဲ့နေရာနဲ့အားမြဈေးနှုန်း130လို့စုံတဲ့နေရာမှာဝယ်လို့အမြင်ကွေးပေါ့ရောင်းလို့အမြင်ကွေးပေါ့သွားမစုံနေဘူးလားစုံနေတယ်ဆိုလိုတဲ့သဘောကအဲ့ဒီအားမြဈေးနှုန်း130မှာဝယ်ယူခြင်းနဲ့အရေအတွက်လဲ3500ရောင်းချမဲ့အရေအတွက်လဲ3500တူညီနေတယ်မျှချေဖြစ်နေတယ်လို့ပြောလိုက်တာဒါကြောင့်အဲ့ဒီကားငယ်ဆိုတဲ့နေရာလေးကဘာမှတ်ဖြစ်သွားရတာလဲဆိုတော့အားမြချေအမှတ်ဖြစ်သွားရတာပါအားမြချေအမှတ်ကိုကြည့်လိုက်တာနဲ့အားမြဈေးနှုန်းကိုသိနိုင်သလိုအားမြကုန်စည်အရေအတွက်ကိုလည်းသိနိုင်တယ်ဇယားမှာပါတဲ့အချက်အလက်တွေနဲ့ပဲဒီပုံကိုဆွဲထားတာတော့အဲ့တော့ပုံကိုပဲကြည့်ကြည့်ဇယားကိုပဲကြည့်ကြည့်ဘယ်နေရာမှာအားမြချေရှိလဲဆိုတာအလွယ်တကူရှာလို့ရလားမရဘူးလားရတာပေါ့အဲ့ဒီအားမြချေမှာဆိုရင်ပိုရှန်ရောင်းလိုအားတွေလည်းမရှိဘူးပိုရှန်ဝယ်လိုအားတွေလည်းမရှိဘူးတခြားနေရာတွေမှာတော့ပိုရှန်ရောင်းလိုအားတွေပိုရှန်ဝယ်လိုအားတွေရှိနိုင်တယ်အားမြချေမှာတော့ဝယ်လိုအားနဲ့ရောင်းလိုအားဟာမျှတနေတယ်မျှချေဖြစ်နေတယ်ဘယ်သူမှပိုမနေဘူးလို့ဆိုလိုတာပါနော်ဒါဆိုရင်ဆရာမတို့တွေကအားမြချေကိုဇာတ်နဲ့လည်းလေ့လာပြီးပြီးပုံလေးတွေနဲ့လည်းလေ့လာပြီးပြီးဟုတ်ပြီနော်ဒါဆိုရင်အားမြချေဆိုတဲ့အနေထားဟာအမြဲတမ်းရှိနေလားเนาะဒါမှမဟုတ်အားမြချေဆိုတဲ့အနေထားဟာတခါတရံမှာမရှိဘူးလားဒါတွေကိုလည်းဆက်လက်လေ့လာဖို့လိုအပ်ပါသေးတယ်ဒါကြောင့်ဆရာမတို့တွေနောက်ထပ်နည်းနည်းလောက်ဆက်ပြီးတော့လေ့လာကြည့်ကြမယ်เนาะဆရာမတို့တွေလေ့လာနေတဲ့အားမြချေအကြောင်းအားမြဈေးနှုန်းအကြောင်းဒါတွေကိုသတ်မှတ်ပြန်ပြီးတာကတော့ဈေးကွက်အင်အားစုများဖြစ်တဲ့ဝယ်လိုအားနှင့်ရောင်းလိုအားတို့ကသတ်မှတ်ပြထမ်းပေးတာပါတဲ့အားမြချေဈေးနှုန်းကိုဈေးကွက်အင်အားစုများဖြစ်သည့်ဝယ်လိုအားနှင့်ရောင်းလိုအားတို့ကသတ်မှတ်ပြထမ်းပေးသည်ဒီလိုစကားလုံးလေးများကလေးတို့တနည်းအားဖြင့်မှာကြားခဲ့ဘူးလားဆရာမတို့တွေအခန်း1သင်ခန်းစာတွေကိုလေ့လာခဲ့စဉ်ကဒီလိုစကားလုံးလေးပါခဲ့ပါတယ်ဈေးကွက်အင်အားစုများဖြစ်သည့်ဝယ်လိုအားနှင့်ရောင်းလိုအားတို့ကအားမြဈေးနှုန်းကိုသတ်မှတ်ပြထမ်းတယ်ဆိုတဲ့စကားလေးနော်ဝယ်သူတွေကပေးတဲ့နေမားတဲ့ဈေးနှုန်းနဲ့ရောင်းသူကတောင်းဆိုတဲ့မြင့်မားသောဈေးနှုန်းတို့ကြားမှာအားမြဈေးနှုန်းကိုသတ်မှတ်ပြထမ်းနိုင်တယ်ဆိုပြီးတော့ဈေးကွက်တွေအကြောင်းကိုလေ့လာစဉ်ကဆရာမတို့ဒီလိုစကားလုံးလေးကိုကြားခဲ့ပြီးပါတယ်အခုလည်းပဲဆရာမတို့ကအားမြချေအကြောင်းကိုသေသေးချာချာထပ်ပြောနေပါပြီအားမြဈေးနှုန်းကိုဈေးကွက်အင်အားစုတွေဖြစ်တဲ့ဝယ်လိုအားနဲ့ရောင်းလိုအားတို့ကပဲသတ်မှတ်ပြတမ်းပေးတယ်အခြားဘသူကမှလာပြီးတော့ပြတမ်းပေးနေတာမျိုးမဟုတ်ဘူးဈေးကွက်ရဲ့လုံဆောင်ချက်အလျောက်အလိုလျောက်ဖြစ်စဉ်အနေနဲ့ဒီအားမြဈေးနှုန်းတွေအားမြအနေထားတွေကိုသတ်မှတ်ပြတမ်းပေးတာပါတဲ့ဒါပေမဲ့အဲ့ဒီအားမြချေအနေအထားအားမြဈေးနှုန်းတို့အားမြကုန်စည်အရေအတွက်တို့ဆိုတာအမြဲတမ်းတည်ရှိနေတာမျိုးတော့မဟုတ်ဘူးတခါတရံမှာအကြောင်းတစ်စုံတရာကြောင့်အဲ့ဒီအားမြချေအနေအထားတွေကပြက်ပြယ်သွားတတ်ပါတယ်တဲ့ဟုတ်ပြီနော်အကြောင်းတစ်စုံတရာကြောင့်အားမြချေအနေအထားကပြက်ပြယ်သွားတတ်တယ်ဘလို့မျိုးပြက်ပြယ်တာလဲဆိုတော့အားမြချေမရှိတော့တာဆိုလိုတဲ့သဘောကဆရာမတို့လေ့လာနေတဲ့ဒီပုံစံမှာဆိုရင်130ဆိုတဲ့နေရာကအားမြဈေးနှုန်းရှိတဲ့နေရာအဲ့နေရာမှာဆိုရင်ဝယ်မဲ့ရေအတွက်လည်း3500ရောင်းမဲ့ရေအတွက်လည်း3500အမှတ်စဉ်ကားငယ်ကအားမြကြီးရှိတဲ့နေရာအဲ့လိုမဟုတ်တော့ဘဲနဲ့အားမြဈေးနှုန်းထက်မြင့်တဲ့ဈေးနှုန်းတွေမပါခဲ့ဘူးလား140လို့150လို့ပါခဲ့တယ်နော်အဲ့ဒီလိုမျိုးဈေးနှုန်းတွေမြင့်သွားတယ်ဆိုတာအားမြကြီးဘာဖြစ်သွားတာလဲဆိုတော့ပြတ်သွားတာဈေးတွေမြင့်တက်သွားရင်အားမြချေပြတ်နိုင်သလိုဈေးတွေကျရင်လည်းအားမြချေမှာမရှိတော့ဘူးပေါ့130ဆိုတဲ့ဈေးမှာမရှိတော့ဘဲနဲ့130ထက်နှိမ့်နဲ့120လို့130လို့ဈေးနှုန်းတွေရောမပါခဲ့ဘူးလားပါခဲ့တယ်နော်အဲ့ဒါလေးကလည်းအားမြချေကိုဘာဖြစ်သွားတာလဲဆိုတော့ပြတ်ပြားသွားတာ130ဆိုတဲ့အနေအထားမှာသာအားမြချေရှိနေတာ130မဟုတ်တဲ့ကျန်တဲ့အခြေအနေတွေဒီအားမြချေပြက်ပြယ်တဲ့အခြေအနေတွေပေါ့ဒါကြောင့်မို့လို့အကြောင်းတစုံတရာကြောင့်အဲ့ဒီအားမြချေအနေအထားပြတ်သွားတဲ့ဆိုရင်နှစ်မျိုးဖြစ်နိုင်တယ်အားမြဈေးနှုန်းထက်ဈေးမြင့်သွားတာလည်းဖြစ်နိုင်တယ်ဈေးကျသွားတာလည်းဖြစ်နိုင်တယ်ဒါဆိုရင်ဈေးကျရင်ဘာတွေဖြစ်မလဲဈေးတက်ရင်ဘာတွေဖြစ်မလဲဆိုပြီးတော့ဆက်လက်လေ့လာဖို့လိုအပ်လာတာပေါ့ဒါပေမဲ့မလေ့လာခင်တည်းကအဖြေကရှင်းနေပါလေဈေးနှုန်းတွေဟာအားမြဈေးနှုန်း130ချက်တာမြင့်သွားမယ်ဆိုရင်ဘာတွေဖြစ်မလဲကလေးတို့
စမတို့ခုနရှေ့မှာလည်းတခြားလုံးလေးလာခဲ့တယ်နော်အားမြဈေးနှုန်း130ဆိုတဲ့ဈေးနှုန်းထက်မြင့်သွားတဲ့အချိန်မှာဘယ်သူတွေပုံများနေလဲဟုတ်တယ်ဈေးတက်တဲ့အချိန်မှာရောင်းလို့ဝါပြီးပုံများနေတယ်ဒါဆိုရင်130ဆိုတဲ့ဈေးနှုန်းထက်မြင့်တက်သွားပါကဘယ်သူတွေဖြစ်ပေါ်မလဲအိုရှန်ရောင်းလို့ဝါတွေဖြစ်ပေါ်မယ်အဲ့လိုမဟုတ်ခဲနဲ့130ဆိုတဲ့အားမြဈေးနှုန်းထက်ဈေးတွေကျသွားရင်ကြတော့ဘာဖြစ်မလဲဟုတ်တာပေါ့ဈေးကြရင်ပိုရှန်ဝယ်လိုအားတွေဖြစ်မှာပေါ့เนาะဒါကြောင့်မို့လို့ဆိုလိုတာကရှင်းရှင်းလေးပါခလေးတို့ရေအားမြချေအနေထားဟာအများဆုံးတည်ရှိနေတာမျိုးမဟုတ်ဘူးတခါတရံမှာအကြောင်းတစုံလေးအကြောင်းအားမြချေအနေထားတွေပြတ်တက်တယ်ပြတ်တယ်ဆိုတာနှစ်မျိုးပဲရှိတယ်အားမြဈေးနှုန်းထက်ဈေးတွေမြင့်သွားတာရှိနိုင်တယ်လို့အားမြဈေးနှုန်းထက်ဈေးတွေနှိမ့်ကျသွားတာလည်းရှိနိုင်တယ်အဲ့ဒါကိုဆရာမတို့ကပုံလေးတွေနဲ့လေ့လာတော့ဘယ်လိုပုံလေးတွေဖြစ်သွားမလဲဆိုတာဆက်ပြီးတော့ကြည့်ကြမယ်နော်အကြောင်းတစုံတရားကြောင့်အာမြကြီးအနေထားပြက်ပြက်သွားမယ်ပြက်ပြက်ပြီးတော့အာမြကြီးနှုန်း130အထက်မြင့်သွားရင်ဘာတွေဖြစ်ပေါ်နေလဲဆိုတော့ပိုရှန်ရောင်းလိုအားတွေဖြစ်ပေါ်နေတယ်လို့ပြောခဲ့တယ်နော်ပုံရဆိုရင်တော့ဘယ်လိုဖြစ်ပေါ်နေလဲဆရာမတို့ပုံလေးနဲ့လေ့လာကြည့်ရအောင်ဒီပုံလေးဟာဆိုရင်ကလေးတို့ရဲ့ပုံနှိပ်စာအုပ်စာမျက်နှာနံပါတ်38မှာပါတဲ့ပုံလေးပါပုံနှစ်ခုနှစ်ခါခွေရောင်းလိုအားပူရှံမှုဆိုတဲ့ပုံလေးပါဒီပုံထဲမှာဆိုလို့ရှိရင်မူလအားများချေဖြစ်နေတဲ့130ရဲ့အပေါ်140မှာမြင်းလေးတစ်ချောင်းထပ်ပြီးတော့ဖော်ပြထားတယ်ပုံလေးထဲမှာတော့တစ်ချောင်းပဲဖော်ပြထားတယ်ဆရာမကတော့နောက်ထပ်တစ်ချောင်းနဲ့နှစ်ချောင်းဖော်ပြပေးထားပါတယ်ဘာကြောင့်လဲဆိုတော့အားများဈေးနှုန်း130ဆိုတဲ့အားများချေပြတ်သွားပြီးတော့ဈေးတွေမြင့်လာတာက140မှာလည်းရှိနိုင်တယ်150မှာလည်းရှိနေတယ်ဒါကြောင့်ဆရာမကမြင်းနှစ်ချောင်းလုံးကိုဆွဲသားဖော်ပြပေးထားတာပါအဲ့ဒီတော့ဒီမြင်းလေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဈေးနှုန်း130မှာတော့ဝယ်တဲ့အရေအတွက်လည်း3500ရောင်းတဲ့အရေအတွက်လည်း3500သူတို့ဝယ်လိုအားမြင်းကွေးဘော်ရဲ့အမှတ်စဉ်ကားငယ်မှာကားငယ်ရဲ့ရောင်းလိုအားမြင်းကွေးဘော်ကအမှတ်စဉ်ကားငယ်ရဲ့ဟာဒီနေရာမှာလာပြီးတော့ဆုံရဲကြတယ်ဒါကြောင့်ရှေ့မှာဆရာမတို့ကအဲ့ဒီနေရာကိုအားမြချေလို့သတ်မှတ်ခဲ့တယ်။ဒါပေမဲ့အခုကျတော့ဈေးနှုန်းဘလောက်မှလဲဆိုတော့140အားမြဈေးနှုန်းထက်မြင့်သွားတဲ့ဈေးနှုန်း140မှာဆိုရင်ဝယ်ယူမယ့်ရေအတွက်ကဘလောက်ပဲရှိတော့လဲဆိုတော့ဆရာမတို့ဝယ်လိုအားမြင်းကွေးပေါ်ကိုကြည့်လိုက်မယ်ဆိုရင်အဲ့ဒီနေရာလေးကဈေးနှုန်း140မှာဝယ်မယ့်ရေအတွက်3000အမှတ်စဉ်ခါခွေးရှိနေတဲ့နေရာလေးပါဆရာမမြားလေးထိုးပြထားပါတယ်အဲ့ဒီ140မှာဝယ်မဲ့အရေအတွက်က3000ပဲရှိပေမဲ့ရောင်းလိုအားမြင်းကွေးပေါ်ကိုကြည့်လိုက်တော့အမှတ်စဉ်ခါကွေးမှာရောင်းလိုအားအရေအတွက်ကဘယ်လောက်ရှိနေတာလဲဆိုတော့4500ရှိနေတယ်။ဟုတ်တယ်နော်။အဲ့ဒီတော့ဝယ်လိုအားနဲ့ရောင်းလိုအားကိုနှိုင်းယှဉ်ကြည့်တော့ဝယ်လိုအားက3000ရောင်းလိုအားက4500ဆိုတော့ဘယ်သူပိုများလဲဆိုတော့ရောင်းလိုအားပိုများတယ်။ဒါကြောင့်မြင်းလေးကပိုပြီးတော့တော့ဘာဖြစ်နေလဲဆိုတော့ရှည်နေတာပေါ့။ဝယ်မဲ့3000ဆိုတဲ့နေရာကိုတော့ကျော်သွားတယ်ရောင်းလိုအားမြင်းဝေးပေါ်မှာ4500ဆိုတဲ့နေရာအထိရောက်နေတဲ့သဘောတည်းပိုရှန်ရောင်းလိုအားဖြစ်ပေါ်နေတယ်လို့ဒီမြင်းဝေးလေးကမလုပ်လိုက်တာလဲဆိုတော့ဖော်ပြလိုက်တာပါထို့နည်းသူပဲဈေးနှုန်း150ကိုကြည့်လိုက်တဲ့အချိန်မှာဝယ်လိုအားမြင်းဝေးပေါ်မှာအမှတ်စဉ်ကာကြီးရှိနေတဲ့ဒီနေရာလေးဟာဆိုရင်ဝယ်မဲ့အရေအတွက်ဘယ်တော့လဲဆိုတော့2500ရှိတဲ့နေရာလေးပါဆရာမမြားလေးထိုးပြထားပါတယ်အဲ့ဒါတကယ်တော့အမှတ်စဉ်ကာကြီးရှိနေတဲ့နေရာမှာဝယ်မဲ့ရေအတွက်2500ဒါပေမဲ့ရောင်းလိုအားမြင်းကွေးပေါ်ကိုကြည့်လိုက်မယ်ဆိုရင်အဲ့ဒီအချိန်မှာရောင်းချမဲ့အရေအတွက်ကတော့ဘလောက်တောင်ရှိနေလဲဆိုတော့9500တောင်ရှိနေပါတယ်အမှတ်စဉ်ကာကြီးရှိနေတဲ့နေရာလေးပါအဲ့ဒီတော့ဒီနှစ်ခုကိုကြည့်လိုက်မယ်ဆိုရင်ဝယ်မဲ့ရေအတွက်က2500ပဲရှိတယ်ရောင်းမဲ့ရေအတွက်က9500ဆိုတော့ဘယ်သူတွေပိုရှံနေလဲဆိုတော့ရောင်းလိုအားတွေပိုရှံနေတယ်ဒါကြောင့်မြင်းလေးဟာ2500ကိုကျော်ပြီးတော့ရောင်းလိုအားမြင်းလေးပေါ်မှာ9500အထိရှိနေတယ်ဆိုတာကိုသိစေချင်လို့ဆရာမမြင်းလေးတစ်ချောင်းထပ်ထည့်ပေးလိုက်တာပါဒီမြင်းလေးတွေကိုကြည့်လိုက်တာနဲ့တပြိုင်နက်ဘယ်သူတွေပိုနေတာကိုသိနိုင်လဲဆိုတော့ရောင်းလိုအားတွေပိုနေတာကိုသိသိသာသာမြင်တွေ့နိုင်ပါပါတခုပဲရှိတယ်ဒီမှာဆရာမတို့ကအမှတ်စဉ်တွေမပါနေဘူးเนาะပုံထဲမှာကအမှတ်စဉ်တွေမပါနေဘူးဆရာမတို့ရဲ့လက်တွေ့လောက်ဆောင်ချက်၄မှာဆိုရင်ဆရာမတို့အမှတ်စဉ်တွေအားလုံးကိုထည့်ဆွဲထားတဲ့အတွက်ဆရာမတို့ဆွဲခဲ့တဲ့ပုံထဲမှာသွားကြည့်မယ်ဆိုရင်လည်းဒီမြင်းလေးတွေကိုကလေးတို့ထင်ထင်ရှားရှားမြင်တွေ့နိုင်ပါလားဒါကတော့ဆရာမတို့ကရောင်းလိုအားပိုရှံမှုကိုမြင်းကွေးနဲ့
နဲ့ပါလေ့လာလိုက်တာပါဟုတ်ပြီနော်ဒါဆိုရင်ဒီရောင်းလို့အားပိုရှန်မှုတွေကဈေးဘွက်ထဲမှာအမြဲတမ်းဖြစ်ပေါ်နေမှာလားဒီအခြေအနေတွေကပြန်လည်ပြီးတော့တည်ငြိမ်တဲ့အခြေအနေတွေဖြစ်လာနိုင်တာမဖြစ်လာနိုင်ဘူးလားဆိုတာဆက်လက်ပြီးတော့ကြည့်ရအောင်အားမြဈေးနှုန်း130အထက်ဈေးတွေမြင့်သွားတဲ့အချိန်140လို့150လို့ဖြစ်သွားတဲ့အချိန်မှာဝယ်တဲ့လူတွေဘာဖြစ်နေလဲဆိုတော့နည်းနေတယ်ရောင်းတဲ့သူတွေကတော့များနေတယ်အဲ့ဒီတော့ဝယ်သူမရှိတဲ့အခါမှာထုတ်လုပ်ရောင်းချသူတွေဟာသူတို့ရည်မှန်းထားတဲ့ဒီပမာဏတွေအတိုင်းရောင်းရတဲ့လူရှိကြမှာရှိမယ်သူတို့ရည်မှန်းထားတဲ့4500လို့5500လို့ဆိုတဲ့ပမာဏတွေအတိုင်းရောင်းရတဲ့လူမရှိတော့ဘဲနဲ့အဲ့ဒီပမာဏထက်short ပြီးတော့ရောင်းရတဲ့လူလည်းရှိမယ်လုံးဝမရောင်းရတဲ့လူလည်းရှိနိုင်တယ်။ဘာကြောင့်လဲဆိုတော့ဝယ်လိုအားမှမရှိတာ။ဝယ်လိုအားမရှိတဲ့အတွက်သူတို့ရောင်းချဖို့ရည်မှန်းထားတဲ့ဒီအရေအတွက်အတိုင်းမရောင်းရတော့ဘူး။အဲ့လိုမျိုးမရောင်းရတဲ့အခါမှာတချို့ထုတ်လုပ်ရောင်းချသူတွေကသူတို့ရဲ့ကုန်ပစ္စည်းကိုအချိန်အကြာကြီးသူတို့မထားခြင်းဘူး။ငွေပေါ်အောင်လို့တော့၎င်းနော်အချိန်နဲ့အရသာရတော့၎င်းသူတို့ရဲ့ကုန်ပစ္စည်းကိုသူတို့ကမဖြစ်မနေရောင်းခြင်းတယ်။အဲ့ဒီအခါမှာသူတို့ဘာလုပ်ကြမလဲဆိုတော့ဝယ်သူရှိလာအောင်လို့ဝယ်သူကျင်းတ်တဲ့ဈေးကိုရအောင်သူတို့ဘာလုပ်လိုက်ရမလဲဆိုရင်ဈေးတွေ short ပေးရတော့မယ်အဲ့ဒီလိုမျိုးဈေးတာ short ပေးလိုက်မယ်ဆိုရင်ဝယ်သူရှိလာနိုင်တယ်ဒါဆိုရင်သူတို့ကုန်ပစ္စည်းတွေရောင်းရတော့မယ်ဒါကြောင့်ဈေးနှုန်းတွေဘာဖြစ်လာနိုင်ွယ်ရှိလဲဆိုတော့ကျဆင်းလာမယ်ရောင်းသူကမဖြစ်မနေရောင်းချင်တဲ့အခါဈေးတွေကျလာဒါပေမဲ့တချို့ရောင်းသူတွေကကြတော့အဲ့ဒီကျဈေးမှာမရောင်းချင်တဲ့လူတွေလည်းရှိနိုင်တယ်ရောင်းချင်တဲ့လူတွေလည်းရှိနိုင်တယ်။အဲ့ဒီလိုမျိုးနဲ့ရောင်းလို့အားလုံးတဖြည်းဖြည်းလျော့လာတယ်။ဈေးနှုန်းတွေကတော့ကျလာတယ်။ဈေးနှုန်းတွေကျတဲ့အတွက်ထုံးစံအတိုင်းရောင်းလို့အားလုံးလျော့လာပြီးမယ်ဘယ်သူတွေတိုးလာပြီလဲဆိုတော့ဝယ်လိုအားတွေတိုးလာတယ်။ဈေးကျလိုက်တဲ့အတွက်အဲ့ဒီလိုမျိုးနဲ့ဝယ်လိုအားတွေတဖြည်းဖြည်းပြန်တိုးလာတဲ့အချိန်မှရောင်းလို့အားတွေကကျတော့တဖြည်းဖြည်းပြန်ပြီးဘာဖြစ်သွားမလဲဆိုတော့လျော့သွားမယ်။အဲ့လိုလျော့ရင်းလျော့ရင်းနဲ့ရောင်းလို့အားပိုရှန်မှုတွေလျော့တာနောက်ဆုံးမှတော့ပိုရှန်ရောင်းလို့အလုံးဝပြတ်သွားတဲ့အခြေဖြစ်လာနိုင်တယ်။ဒါဆိုရင်ရောင်းလို့ပိုရှန်မှုတွေမရှိတော့ဘူး။အဲ့ဒီလိုမျိုးနဲ့မူလအားများခြေဖြစ်တဲ့130/3500ဆိုတဲ့အားများခြေအနေထားကိုပြန်လည်ပြီးတော့ရောက်ရှိလာနိုင်ပါတယ်တဲ့။ဒါဆိုရင်လက်တွေ့ဈေးကွက်ထဲမှာရောင်းလို့ပိုရှန်မှုတွေကအချိန်အကြာကြီးဖြစ်နေမှာတော့မဟုတ်ဘူး။ဈေးနှုန်းတွေကျလာတဲ့အခါမှာဝယ်လိုအားတွေတိုးလာမယ်။အဲ့ဒီအခါရောင်းလို့အားပူရှံမှုတွေတဖြည်းဖြည်းလျော့ရင်းလျော့ရင်းနဲ့နောက်ဆုံးမှပူရှံရောင်းလို့အားတွေလုံးဝပြတ်ကွယ်သွားနိုင်ပါလေတဲ့ဒါကတော့ရောင်းလို့အားပူရှံမှုနဲ့ပတ်သက်ပြီးတော့ပုံလေးအရာရောသဘောတရားအရာရောဆရာမတို့လေ့လာလိုက်တာပါရောင်းလို့အားပူရှံမှုပြီးတဲ့အခါဘာကြောင့်ထပ်ပြီးလေ့လာဖို့လိုအပ်လာမလဲဆိုတော့ဘယ်လိုအားပူရှံမှုအကြောင်းလေ့လာဖို့လိုအပ်လာမလဲစကြည့်လိုက်ရအောင်နော်ဒီမှာကျတော့ဆရာမကဝယ်လိုအားပိုရှန်မှုတွေဖြစ်ပေါ်နေတဲ့ပုံလေးကိုဖော်ပြထားပါတယ်။ဒီပုံကလည်းစာမျက်နှာ38မှာပါတဲ့ပုံလေးပါ။ပုံ20ကငယ်ဝယ်လိုအားပိုရှန်မှုဆိုတဲ့ပုံလေးပါနော်။အဲ့ဒီတော့ခုနလုံကကြတော့ဈေးနှုန်း130ထက်မြင့်တဲ့အခါရောင်းလိုအားပိုရှန်မှုတွေဖြစ်တယ်။အခုကြတော့ဈေးနှုန်း130ထက်မဖြစ်တဲ့အခါလဲဆိုတော့နှိမ့်တဲ့အခါဒီနည်းပြောရရင်အားမြဈေးနှုန်း130ထက်တာဈေးတွေနှိမ့်လာတယ်ဆိုရင်ဘာဖြစ်မလဲเนาะပုံလေးကိုကြည့်ရအောင်130ထက်နှိမ့်တဲ့ဈေးနှုန်းဆိုတော့120လို့130လို့ဆရာမများလေးတွေဖော်ပြထားပါတယ်ဈေးနှုန်းလေးတွေဘာဖြစ်လာလဲဆိုတော့ကျလာတယ်ဈေးနှုန်းတွေကျလာတဲ့အချိန်မှာဘယ်သူတွေပိုများလဲဆိုတော့ဝယ်ယူမဲ့အရေအတွက်တွေကပိုများတယ်ဒါကြောင့်ဘာတွေဖြစ်ပေါ်ခဲ့တာလဲဆိုတော့ပိုရှန်နဲ့ဝယ်လိုအားတွေဖြစ်ပေါ်ခဲ့တယ်ဟုတ်တယ်နော်ဒါဆိုရင်ပုံလေးကိုကြည့်လိုက်မယ်ဆိုရင်အားမြဈေးနှုန်းကိုဖော်ပြထားတဲ့အမှတ်စဉ်ကားမြင်မှာရှိတဲ့မြင်းလေးထက်120လို့130လို့မှာဆိုရင်မြင်းလေးကိုပို့ပြီးရှင်းမနေဘူးလားပုံလေးထဲမှာတော့သူက120ဆိုတဲ့အမှတ်စဉ်ကိုပဲဖော်ပြထားတယ်ဆရာမကတော့130ဆိုတဲ့အမှတ်စဉ်ကိုပါထပ်ပြီးတော့ဆွဲပြထားတယ်နော်ကလေးတို့ပို့ပြီးတော့မြင်သာအောင်လို့ပါဒါဆိုရင်ဒီပုံလေးကိုကြည့်လိုက်တာနဲ့ဈေးနှုန်း130ထက်နှိမ့်တဲ့ဈေးနှုန်းတွေဖြစ်တဲ့120လို့130လို့မှာဘယ်သူတွေဖြစ်ပေါ်နေတာကိုမြင်နိုင်လဲဆိုရင်ပိုရှန်ဝယ်လိုအားတွေဖြစ်နေတာကိုမြင်တွေ့နိုင်တယ်။ဘာကြောင့်လဲဆိုတော့ထုံးစံအတိုင်းဈေးကျရင်ဝယ်လိုအားကပိုမှာပဲ။ဒါကြောင့်အားမြဈေးနှုန်းထက်နှိမ့်တဲ့ဈေးနှုန်းမှာပိုရှန်ဝယ်လိုအားတွေဖြစ်တယ်ဆိုတာကိုဒီပုံလေးကမလုပ်နေလဲဆိုတော့ရည်ညွှန်းပြီးတော့ဖော်ပြချင်ပါတယ်။ဈေးနှုန်း120လို့130လို့မှာဝယ်ခြင်းတဲ့အရေအတွက်ကတာ
ပိုနေပေမဲ့ရောင်းစင်တဲ့အရေအတွက်ကအဲ့လောက်ရှိခဲ့လားဆိုတော့မရှိခဲ့ဘူး120မှာဆိုလို့ရှိရင်ရောင်းစင်တဲ့အရေအတွက်ကဘလောက်ပဲရှိခဲ့လဲဆိုတော့2500ပဲရှိခဲ့တယ်130မှာဆိုရင်ရောင်းစင်တဲ့အရေအတွက်က1500ပဲရှိခဲ့တယ်ဟုတ်တယ်နော်အမှတ်စဉ်ဆရာမတို့ဆွဲခဲ့တဲ့ပုံကအမှတ်စဉ်လေးတွေနဲ့နှိုင်းယှဉ်ကြည့်ရင်ပုံပြီးမြင်နိုင်ပါတယ်ဒီမှာကအမှတ်စဉ်အားလုံးမဖော်ပြထားလို့ပါဒါပေမဲ့ဆရာမဆွဲပြထားတဲ့မြင်းလေးကိုကြည့်လိုက်တာနဲ့ဝယ်လိုအားတွေပို့ပြီးပါဖြစ်နေတာကိုမြင်တွေ့နိုင်လဲဆိုတော့ပုံများနေတာကိုမြင်တွေ့နိုင်ပါတယ်တဲ့ဒါဆိုရင်ခုနလိုပဲအဲ့လိုမျိုးဝယ်လိုအားပူရှံမှုကောအမြဲတမ်းဖြစ်နေမှာပါဒါကိုစက်ကြည့်ကြမယ်ဟုတ်ပြီနော်အဲ့ဒီတော့အားမြဈေးနှုန်းထက်ဈေးနှိမ့်တဲ့အချိန်မှာဝယ်လိုအားတွေကပုံများနေတယ်ဒါပေမဲ့ရောင်းမှုမရှိတဲ့အခါလူတိုင်းဝယ်နိုင်ပါဝယ်လို့ရနိုင်ပါမလားမရမလဲဟုတ်တယ်နော်ဝယ်သူတွေကအများနေပေမဲ့ဈေးကျနေတဲ့အတွက်ရောင်းသူတွေကမရောင်းချင်ဘူးအဲ့ဒီအခါမှာရောင်းသူနည်းလာတဲ့အတွက်လူတိုင်းဝယ်လို့ရချင်ပါရနိုင်တယ်အဲ့တော့ဝယ်သူတွေရည်မှန်းထားတဲ့အရေးအတွက်ထက်ချော့ပြီးတော့ဝယ်ရတဲ့လူတွေလည်းရှိနိုင်သလိုလုံးဝဝယ်လို့မရတော့တဲ့လူတွေလည်းရှိနိုင်တာပေါ့ရောင်းသူမရှိတဲ့အခါသူတို့ကခြေထည်ကိုဆယ်ခိုင်လောက်လိုချင်တယ်ဒါပေမဲ့ရောင်းသူမရှိတဲ့အတွက်ဆယ်ခိုင်လုံးဝယ်လို့မရဘဲနဲ့တစ်ခိုင်နှစ်ခိုင်ပဲဝယ်လို့ရတာမျိုးဒါမှမဟုတ်လုံးဝဝယ်လို့မရတာမျိုးတွေဖြစ်လာနိုင်တာပေါ့အဲ့ဒီအခါမှာဝယ်သူတွေများလာတဲ့အတွက်ထုံးစံအတိုင်းဈေးတွေကဘာဖြစ်မလဲဆိုတော့ပြတ်တက်လာတယ်။အဲဈေးတက်နေပြီဆိုလို့ရှိရင်ဝယ်သူတွေရဲ့ထုံးစံပြန်ပြီးဘာဖြစ်သွားတော့မလဲ။ဝယ်လိုအားတွေပြန်ပြီးတော့လျော့လာမယ်။အဲ့တော့ဈေးတွေတက်လာတဲ့အခါဝယ်လိုအားတွေလျော့လာပြီမဲ့ရောင်းဝါကကြတော့အဲ့ဒီအချိန်မှာပြန်ပြီးဘာဖြစ်လာလဲ။ဟုတ်တယ်များလာတာပေါ့။အဲ့တော့မူလဈေးနှုန်းတွေကျနေတဲ့အချိန်မှာသာဝယ်လိုအားများနေပြီမဲ့ဈေးတွေပြန်တက်လာတဲ့အခါဝယ်လိုအားတွေကလျော့ပြီးတော့ရောင်းလိုအားတွေကပြန်များသွားမယ်။အဲ့ဒီလိုမျိုးနဲ့ဝယ်တဲ့လူတွေကဟင်းဈေးတော့တက်နေပြီငါတို့မဝယ်တော့ဘူးဆိုပြီးတော့ဝယ်လိုအားပိုရှံမှုတွေတစ်ဖြည်းဖြည်းလျော့လာရင်လျော့လာရင်းနဲ့နောက်ဆုံးမှပိုရှံဝယ်လိုအားတွေလုံးဝပြန်ပြီးဘာဖြစ်သွားမလဲဆိုတော့ပျောက်ပြယ်သွားတာပေါ့။အဲ့ဒီလိုမျိုးနဲ့ရောင်းသူဝယ်သူတွေနှိမ့်နေတဲ့မူလအားများခြေနေရာကိုပြန်ပြီးတော့ရောက်လာမယ်။ခုနသဘောတရားနဲ့အတူတူပဲရောင်းလိုအားတွေပိုရှံနေတော့ဈေးနှုန်းတွေကျလာတဲ့အဲ့ဒီအခါမှာဝယ်လိုအားတွေတိုးလာပြီးတော့ရောင်းလိုအားပိုရှံမှုတွေလျော့လာရင်းနဲ့ပိုရှံရောင်းလိုအားပြတ်သွားတယ်။အခုကျတော့ဝယ်သူတွေများနေပေမဲ့ရောင်းသူကမရှိဘူး။အဲ့ဒီအခါမှာဈေးတွေကတက်လာတယ်။ဈေးတွေတက်တော့ဝယ်လိုအားတွေလျော့လာတယ်ဒါပေမဲ့ရောင်းလိုအားကပြန်များလာတယ်။အဲ့ဒီလိုမျိုးနဲ့ဈေးတက်တဲ့အတွက်ဝယ်သူတွေလျော့ရင်းလျော့ရင်းနဲ့နောက်ဆုံးမှပိုရှံဝယ်လိုအားတွေလုံးဝပြတ်သွားပြီးတော့ရောင်းသူတွေဝယ်သူတွေသဘောတူကျင့်တတ်နေကြတဲ့အားများချေအနေအထားကိုပြန်လည်ပြီးတော့ရောက်ရှိလာနိုင်ပါတယ်တဲ့ဒါဆိုရင်ဆရာမတို့ကပူရှံရောင်းလိုအားတွေပူရှံဝယ်လိုအားတွေဟာအများတန်းဖြစ်ပေါ်နေတာမျိုးမဟုတ်ဘူးဈေးတွေလှုပ်ရှားပြောင်းလဲနေတဲ့အချိန်မှာသူတို့ရဲ့ဝယ်လိုအားပူရှံမှုတွေရောင်းလိုအားပူရှံမှုတွေကအလိုလျောက်ပျောက်ပြယ်ပြီးတော့မူလအားများချေအနေအထားကိုပြန်လည်ပြီးတော့ရောက်ရှိလာပါတယ်တဲ့အဲ့ဒီလိုမျိုးသဘောတရားတွေကဆရာမတို့ရှင်းမှလည်းဖော်ပြခဲ့ပါတယ်။ဝယ်လိုအားပြောင်းလဲခြင်းတွေ၊ရောင်းလိုအားပြောင်းလဲခြင်းတွေကိုဖော်ပြတဲ့အခါမှာဥပဒေသားတွေကိုပြဋ္ဌာန်းတဲ့အခါမှာဒီစာတွေကပါခဲ့ပြီးသားပါနော်။ထုံးစံအတိုင်းဥပဒေသားတွေအရာဈေးတက်ရင်ဝယ်လိုအားလျော့မယ်၊ရောင်းလိုအားများမယ်။ဈေးကျရင်ကျတော့ရောင်းလိုအားတွေကျပြီးတော့ဝယ်လိုအားတွေများတယ်။ဒါတွေကဈေးကွက်အတွင်းမှာသူ့ဘာသာသူအပြန်အလှန်လှုပ်ရှားပြောင်းလဲရင်းနဲ့ဒီအခြေအနေတွေကဖြစ်ပေါ်နေတာပါတဲ့။အဲ့ဒီလိုမျိုးနဲ့ဆရာမတို့တွေဈေးကွက်စီးပွားရေးစနစ်ကြီးမှာဆရာမတို့လှူရှားပြောင်းလဲနေရင်းနဲ့ရောင်းသူဝယ်သူသဘောတူချိန်ထက်တဲ့အားများချေအနေအထားတွေကဖြစ်ပေါ်နေတာပါတဲ့အဲ့ဒါလေးကိုဆရာမကအဓိပ္ပာယ်သတ်မှတ်ချက်လေးတစ်ခုနဲ့ပြောပြချင်ပါတယ်နောက်ဆုံးအဓိပ္ပာယ်သတ်မှတ်ချက်လေးတစ်ခုကိုဆရာမတို့ဆက်ကြည့်လိုက်ရအောင်နောက်ဆုံးအဓိပ္ပာယ်သတ်မှတ်ချက်လေးမှာဘာပြောထားလဲဆိုတော့ဈေးကွက်အခြေအနေတစ်ခုသည်အားများချေအနေအထားမှပြက်ပြားသွားသောအခါဝယ်လိုအားနှင့်ရောင်းလိုအားအခြေအနေများကအလိုအလျောက်မူလအားများချေအနေအထားသို့ပြန်လည်ရောက်ရှိစေသည်ဆိုပါကယင်းအားများချေကိုတည်ငြိမ်သောအားများချေဟုခေါ်သည်ဘာလို့ခေါ်လဲဆိုရင်တည်ငြိမ်သောအားများချေအားများချေဘာဖြစ်နေရမလဲဆိုတော့တည်ငြိမ်နေရမယ်အဲ့လိုတည်ငြိမ်မှလည်းအဆင်ပြေပါလိမ့်နော်ဒါကြောင့်ဈေးကွက်အခြေအနေတစ်ခုကခုနလိုမျိုးပေါ့အားများဈေးနှုန်းထက်မြင့်သွားတဲ့အခါအားများဈေးနှုန်းတွေထက်နှိမ့်သွားတဲ့အခါအားများကြီးအနေထားတွေဘာဖြစ်သွားတယ်လို့ခေါ်ခဲ့လဲဆိုတော့ပြက်ပြားသွားတယ်လို့ခေါ်ခဲ့တယ်
အဲ့ဒီလိုအားများစီအနေထားတွေပြတ်ပြားသွားတဲ့အခါမှာဝယ်လိုအားနဲ့ရောင်းလိုအားအခြေအနေတွေကဈေးနှုန်းတွေတည်ရင်ကျရင်နဲ့အလိုအလျောက်မူလအားများစီအနေထားတို့ပြန်လဲရောက်ရှိစေမယ်အဲ့လိုပြန်လဲရောက်ရှိစေတဲ့အားများချေကိုဘာဖြစ်တဲ့အားများချေလို့ခေါ်လဲဆိုရင်တည်ငြိမ်သောအားများချေလို့ခေါ်ပါတယ်တဲ့ဒါလေးက definition လေးပါကလေးတို့ရေခေါင်းစဉ်လေးကတည်ငြိမ်သောအားများချေတစ်ခေါက်ပြန်ပြောပေးပါမယ်တည်ငြိမ်သောအားများချေဈေးကွက်အခြေအနေတစ်ခုသည်အားများချေအနေအထားမှာပြတ်ပြားသွားသောအခါဝယ်လိုအားနှင့်ရောင်းလိုအားအခြေအနေများကအလိုအလျောက်မူလအားများချေအနေအထားသို့ပြန်လဲရောက်ရှိစေသည်ဆိုပါကယင်းအားများချေကိုတည်ငြိမ်သောအားများချေဟုခေါ်သည်အဲ့ဒီလိုမျိုးတည်ငြိမ်တဲ့အားများချေတွေကအမြဲတမ်းရှိနေရင်တော့အကောင်းဆုံးပေါ့ဘာကြောင့်လဲဆိုတော့ညစီဖြစ်နေတဲ့ရောင်းသူဝယ်သူခြေနဲ့နေတဲ့ဈေးနှုန်းခြေနဲ့နေတဲ့အရေအတွက်မှာအားများချေတည်ငြိမ်နေတယ်ဆိုတာကောင်းတာပေါ့အဲ့ဒီလိုမျိုးတည်ငြိမ်တဲ့အားများချေတွေကအမြဲတမ်းလိုလိုတော့ရှိနေပါတယ်တဲ့ဆံမားတို့တွေရဲ့ဝယ်လိုအားမြင့်ကွေးရောင်းလိုအားမြင့်ကွေးတွေမှာဆိုရင်ဝယ်လိုအားမြင့်ကွေးကလက်ဝဲကလက်ရာကိုလျှော့ဆင်းနေတယ်တနည်းပြောရင်ဆောင်းဆင်းနေတယ်ပေါ့နော်ရောင်းလိုအားမြင့်ကွေးကကြတော့လက်ဝဲကလက်ရာကိုဆောင်းတက်နေတယ်အဲ့ဒီလိုမျိုးဝယ်လိုအားမြင့်ကွေးရောင်းလိုအားမြင့်ကွေးရဲ့အင်္ဂါရက်တွေနဲ့ပြည့်စုံနေတဲ့အခြေအနေတိုင်းအားများချေတည်ငြိမ်တဲ့အခြေအနေတွေနဲ့အမြဲတမ်းပြည့်စုံနေမှာပါတဲ့အဲ့လိုမဟုတ်တော့ဘဲနဲ့ဝယ်လိုအားမြင့်ကွေးကြီးကလက်ဝဲကလက်ရာကိုဆောင်းဆင်းနေတာမဟုတ်ဘဲနဲ့ရောင်းမြန်ဖြစ်သွားတာတို့เนาะတခြားမြင်ကွေးပုံစံတစ်ခုခုပြောင်းသွားတာတို့ရောင်းလိုအားမြင်ကွေးကြီးကလည်းလက်ဝဲမှလက်ရာကိုဆောင်းတက်နေတာမဟုတ်တော့ဘဲနဲ့เนาะတခြားမြင်ကွေးပုံစံတွန့်တွန့်ကွေးကွေးတွေဒါတွေဖြစ်လာတယ်ဆိုရင်เนาะအားများကြီးကတည်ငြိမ်မှုမရှိတော့ဘူးပေါ့ဒါပေမဲ့အမြဲတမ်းလိုလိုလက်ဝဲမှလက်ရာကိုဆောင်းဆင်းနေတဲ့ဝယ်လိုအားမြင်ကွေးတွေလက်ဝဲမှလက်ရာကိုစောင့်တက်နေတဲ့ရောင်းလိုအားမြင်ကွေးတွေရှိနေသမျှကာလပတ်လုံးကတော့အားများကြီးတည်ငြိမ်တဲ့အခြေအနေတွေနဲ့အမြဲတမ်းပြည့်စုံနေမှာပါတဲ့အားများစည်းနှုံးသဘောဆိုတဲ့သင်္ကန်းစာနဲ့ပတ်သက်ပြီးဆရာမရဲ့ပို့ချမှုကတော့ဒီလောက်ပါပဲကလေးတို့တွေလည်းအားများစည်းနှုံးရဲ့သဘောနဲ့ပတ်သက်ပြီးတော့ဘလိုအနေထားတွေကတော့အားများကြီးလဲဘလိုအနေထားတွေကတော့ပိုရှန်တဲ့အခြေအနေတွေလဲဒါတွေကိုတိတိချာချာနားလည်ခဲလိမ့်မယ်လို့ညွှန်လင်းပါရစေ။အဲ့ဒီတော့ဆရာမကတော့ကလေးတို့နားလည်အောင်လို့ဆရာမအဆင်ပြေသလိုတူရတူရလေးတွေကိုစုပြီးတော့ပို့ချပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပုံနှိပ်စာအုပ်ထဲမှာဖော်ပြထားတဲ့ဖော်ပြချက်တွေကိုလည်းကလေးတို့ကထပ်မံလေ့လာဖို့လိုအပ်ပါလိမ့်မယ်။ဆရာမရဲ့ပို့ချမှုကိုနားထောင်ရုံနဲ့မလုံလောက်နိုင်ပါဘူး။ပုံနှိပ်ထဲမှာဖော်ပြထားတဲ့အစီအစဉ်တိုင်းကလေးတို့ကနောက်ထပ်တစ်ချိန်လောက်တော့ထပ်မံလေ့လာဖို့လိုအပ်ပါလိမ့်မယ်။အားများစည်းနှုံးရဲ့သဘောဆိုတာခက်ခက်ခဲခဲကြီးတော့မဟုတ်ပါဘူးကလေးတို့နေစဉ်ဘဝမှာဈေးဝယ်ရင်းရောင်းရင်းနေစဉ်ဖြတ်သန်းနေတဲ့ဘဝထဲမှာဒီနေထားတွေဟာအချိန်နဲ့အမျှနေစဉ်နဲ့အမျှဖြစ်ပေါ်နေတာပါဒါကြောင့်ဆရာမတို့တွေရဲ့ဘဝဗေဒမှာလူရဲ့သဘောလူရဲ့ပြုမှုနဲ့လိလာတဲ့ဘာသာရက်လည်းဖြစ်တဲ့အလျောက်ဒါတွေကနေစဉ်ဘဝမှာအမြဲတမ်းတွေ့မြင်နိုင်ပါတယ်ဆရာမတို့တွေသတိထားပြီးမကြည့်မိလို့တာမသိတာပါအခုတော့ကလေးတို့ကအားမြစေနှုံးရဲ့သဘောနဲ့ပတ်သက်ပြီးတော့သိသွားပြီးဖြစ်တဲ့အတွက်ဈေးဝယ်တဲ့အခါလေးမှာပဲဖြစ်ဖြစ်အယောင်းဝယ်လုပ်တဲ့အခါလေးမှာပဲဖြစ်ဖြစ်သတိထားပြီးကြည့်မယ်ဆိုရင်ဘယ်အခြေအနေတွေကတော့အားမြချေအခြေအနေတွေလဲဘယ်လိုအခြေအနေဖြစ်သွားရင်တော့ပူရှံရောင်းလိုအားတွေဖြစ်နေပြီလဲဘယ်လိုအချိန်တွေမှာတော့ပူရှံဝယ်လိုအားတွေဖြစ်တော်ပြီလဲဒါတွေကိုသတိထားပြီးကြည့်ရင်ကလေးတို့မြင်တွေ့နိုင်မှာပါအဲ့ဒီတော့ဆရာမတို့ရဲ့ဒီသင်ခန်းစာဟာဆိုရင်ကျောင်းသင်ကန်းစာတစ်ခုထပ်ပို့ပါရယ်လက်တွေ့ဘဝထဲမှာဒီအခြေအနေတွေကိုဆရာမတို့နေ့စဉ်နဲ့အမျှမြင်တွေ့နိုင်နေဆိုတာလေးကိုလည်းကလေးတို့ကိုသိစေချင်ပါတယ်ဒါကြောင့်ပုံနှိပ်ထဲမှာဖော်ပြထားတဲ့အတိုင်းသင်ကန်းစာလေးကိုနောက်ထပ်တစ်ချိန်လောက်တော့ထပ်မံပြီးတော့လေ့လာပေးကြပါလို့ဆရာမကမှာကြားလိုပါတယ်ဆရာမရဲ့ပို့ချမှုကဒီလောက်နဲ့ပြီးသွားပြီနဲ့ကလေးတို့တွေရဲ့နားလည်သိရှိမှုနဲ့ပတ်သက်ပြီးတော့ဒီသင်ခန်းစာအပေါ်မှာကလေးတို့ဘယ်လောက်ထိနားလည်လိုက်လဲကိုကိုကိုပြန်လည်စမ်းစစ်ကြည့်လို့ရအောင်လို့ဆရာမကနောက်မှပြန်လည်စမ်းစစ်ခြင်းဆိုတဲ့အပိုင်းလေးတစ်ပိုင်းလည်းထည့်သွင်းပေးထားပါဗျ။အဲ့ဒီအပိုင်းလေးကိုလည်းကလေးတို့လုံဆောင်ပေးကြပါနော်။ပြန်လည်စမ်းစစ်ခြင်းနဲ့စစ်ဆေးအကဲဖြတ်ခြင်းဇယားနှစ်သုံးခုအခြေခံ၍မိမိကြိုက်မြတ်တဲ့ရာကုန်စည်တစ်ခုအတွက်
အများအခြေအနေတစ်ခုပါဝင်သောဈေးနှုန်းဝယ်လိုအားရောင်းလိုအားအခြေအနေများကိုသတ်မှတ်၍ဝယ်လိုအားဇယားရောင်းလိုအားဇယားဝယ်လိုအားမြင့်ခွင့်နှင့်ရောင်းလိုအားမြင့်ခွင့်များကိုတိစောက်ပါထို့နောက်မိမိအသုံးပြုထားသောအချက်အလက်များအရအများဈေးနှုန်းအများကုန်စည်အရေအတွက်နှင့်ပူရှံရောင်းလိုအားပူရှံဝယ်လိုအားဖြစ်ပေါ်နေသောအမှတ်စဉ်စသည်တို့ကိုဖော်ပြပေးပါ ဆရာမတိစောက်ပေးထားတဲ့မိကွန်လေးပါခလေးတို့လုံနိုင်လိမ့်မယ်လို့ဆရာမယုံကြည်ပါတယ်။ဒါကြောင့်လဲဆိုတော့ရှေ့မှာထောက်လျှောက်သင်ခဲ့တဲ့သင်ခန်းစာတွေမှာဆိုရင်ဝယ်လိုအားဇယားနှင့်မြင်ကွေးရောင်းလိုအားဇယားနှင့်မြင်ကွေးဥပဒေသားတွေပြောင်းလဲခြင်းတွေအားလုံးကိုဆရာမတို့ပို့ချခဲ့တဲ့ကလေးတို့တွေလည်းလေ့လာခဲ့ပြီးလို့ထင်ပါတယ်။အဲ့ဒီသင်ခန်းစာတွေနဲ့အတူတူဆရာမရဲ့ဒီကနေ့ပို့ချခဲ
တွေ့ဘဝထဲမှာကိုရှိနေတဲ့သင်ခန်းစာပါခလေးတို့တွေနေ့စဉ်နဲ့အမျှဈေးဝယ်ပြီးမှာပါမဝယ်ခဲ့ဘူးဆိုရင်လည်းအခုကစပြီးတော့ကုန်စည်တစ်ခုခုအပေါ်မှာစိုင်တဆိုင်ဆိုင်အပေါ်မှာခလေးတို့ဈေးဝယ်ကြည့်လိုက်ပါအဲ့ဒီဆိုင်ရဲ့ဈေးနှုန်းအဲ့ဒီဆိုင်ရဲ့ဝယ်လိုအားရောင်းလိုအားအခြေအနေတွေကိုတပတ်တန်ပြီးတစ်လတန်ပြီးခလေးတို့လေ့လာလို့ရပါတယ်ပြီးတော့မှဒီလုံဆောင်ချက်ကိုလုပ်ကြည့်လို့ရပါတယ်ပုံလိပ်ထဲမှာကခြေတယ်ရဲ့ဝယ်လိုအားရောင်းလိုအားကိုပေးထားလို့ခြေတယ်ပေါ်မှာပဲဝယ်လိုအားရောင်းလိုအားတွေကိုတိစောက်လို့ရတာလားဒီပေါ်မှာပဲအမျှဈေးနှုန်းတွေအမျှအရေးအတွက်တွေဖြစ်နေတာလားဆိုတာမျိုးမဟုတ်ပါဘူးဆရာမတို့လက်တွဲမှာအသုံးပြုနေတဲ့ကုန်စည်မှန်သမျှလက်တွဲမှာဖြစ်ပေါ်နေတဲ့အခြေအနေပေါ်မှာမူတည်ပြီးတော့အမျှဈေးနှုန်းနဲ့အမျှကုန်စည်အရေးတက်တွေပိုရှက်အနေထားတွေကအမြဲတမ်းဖြစ်ပေါ်နေတာပါဒါကြောင့်လက်တွဲဘဝထဲမှာရှိနေတဲ့သင်္ကန်းဆောင်မှုလို့ဆရာမဒီမိကွန်းလေးကိုတိစောက်ပေးထားတာပါခလေးတို့ကလားဒီအခန်းနှစ်သင်္ကန်းဆောင်တစ်ခုလုံးကိုအခုထိပို့ချခဲ့တဲ့သင်္ကန်းဆောင်တွေကိုကြည်ကြည်ညံ့ညံ့နားလည်ခဲ့တဲ့ဆိုရင်ဒီဆက်စစ်ချင်းလေးကိုခလေးတို့ကိုယ်တိုင်လုံဆောင်နိုင်မယ်ဆိုတာအသေးချပါပဲ။ဆရာမကတော့မိကွန်းလေးကိုတိစောက်ပေးထားတယ်။နောက်မှလည်းဆရာမဖြည့်ဆို့ရန်လမ်းညွန်လေးကိုထည့်ပေးထားပါတယ်။ဒါကြောင့်မို့လို့ဆရာမရဲ့လမ်းညွန်ချက်တွေမိကွန်းတွေကိုကြည့်ပြီးတော့ခလေးတို့ကိုယ်တိုင်မိမိရဲ့နားလည်မှုကိုသိရှိအောင်လို့ဆက်စစ်ကြည့်ရမှာဖြစ်ပါတယ်။ဒီဘိုင်းလေးကိုတည်တည်ချာချာလုံဆောင်ပေးဖို့လည်းဆရာမကမှာကြားချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒါဟာဆိုရင်ဆရာမတို့ရဲ့လက်တွေ့ဘဝနဲ့အင်မတန်ကိုမီးဆက်တဲ့သင်ခန်းစာဖြစ်နေလို့ပါ။ဆရာမဘလို့ဖြေရမယ်ဆိုတာလေးကိုနောက်မှလမ်းညွှန်ချက်လေးထည့်ပေးထားပါတယ်။ဆရာမရဲ့လမ်းညွှန်ချက်ကိုကြည့်ပြီးတော့ဒီဆန်းစစ်ခြင်းလေးကိုလိုက်လံလုံဆောင်ပေးကြပါနော်။ဖြေဆိုရန်လမ်းညွှန်နံပါတ်၁ဇယားနှစ်သုံးကဲသို့ဇယားတိဆောက်ရန်သမဏ36မှာပါဝင်တဲ့ဇယားနှစ်သုံးမှာလိုမျိုးဇယားတစ်ခုတိစောက်ရပါမယ်။အဲ့ဒီမှာပါတဲ့အတိုင်းအမှတ်စဉ်တွေဈေးနှုန်းတွေဝယ်လိုအားရည်အတွက်တွေရောင်းလိုအားရည်အတွက်တွေမှတ်ချက်တွေနဲ့အဲ့ဒီလိုမျိုးဇယားတစ်ခုတိစောက်ရမှာပါ။တခုရှိတာကအဲ့ဒီဇယားမှာတော့ဆရာမတို့ကခြိတဲ့အတွက်ဇယားတိစောက်ထားတယ်။ခလေးတို့ကခလေးတို့ရွေးချယ်ထားတဲ့ကုန်စည်အတွက်တိစောက်ပေးရမှာပါ။ဥပမာကြတာပဲဖြစ်ဖြစ်မုတ်ပဲဖြစ်ဖြစ်ကလေးတို့နှစ်သက်တဲ့ကုန်စီအတွက်အဲ့လိုဇယားတိဆောက်ပေးရမှာလားဇယားရပြီဆိုရင်တော့နံပါတ်1အနေနဲ့ပုံနှစ်ခွန်ကာကြီးကဲသို့ပုံဆွဲရစာမျက်နှာ30ခွန်မှာပါတဲ့ပုံနှစ်ခွန်ကာကြီးအမကြီးအမှတ်ပါဝင်တဲ့ပုံလိုမျိုးဝယ်လိုအားရောင်းလိုအားမြင်းခွေးတွေပါတဲ့ပုံကိုရေးဆွဲပေးရမှာဖြစ်ပါတယ်ဒီပုံဟာဆိုရင်ပိုလို့တော့မှလွယ်ပါသေးတယ်ဘာကြောင့်လဲဆိုတော့ဒီသင်ခန်းစာကိုပို့ချခဲ့စဉ်ကဆရာမရဲ့လက်တွေ့လှုပ်ဆောင်ချက်လေးမှာကလေးတို့ကိုယ်တိုင်ဒီပုံကိုဆွဲခဲ့ပြီးပါပြီ။ဒါကြောင့်ဇယားကိုယ်တိုင်တိစောက်လို့ရတယ်ဆိုရင်ဒီပုံလေးကမမှန်ကန်ကန်ထွက်လာမှာပါ။ဒီနေရာမှာဆရာမတခုသတိပေးချင်တာကပုံဆွဲတဲ့အခါဝယ်လိုအားမြင်းခွေးရဲ့အင်္ဂါရက်ရောင်းလိုအားမြင်းခွေးရဲ့အင်္ဂါရက်လက်ဝဲကနေလက်ရာကိုစောင့်တက်နေတဲ့ရောင်းလိုအားမြင်းခွေးလက်ဝဲကနေလက်ရာကိုရှော့ဆင်းနေတဲ့ဝယ်လိုအားမြင်းခွေးအဲ့ဒီအချက်ကလေးတွေကိုအမြဲတမ်းသတိထားပေးပါအဲ့ဒီလိုမျိုးအင်္ဂါရက်နဲ့မပြည့်စုံခဲ့ဘူးဆိုရင်တော့ကလေးတို့တိစောက်ခဲ့တဲ့ဇယားကလိုအပ်ချက်ရှိနေလို့ပါဒါဆိုရင်ဇယားကိုပြန်လည်ပြုပြင်ပြီးမှပုံပြန်ဆွဲပေးပါပုံကမှန်မှန်ကန်ကန်ထွက်လာရင်ဇယားကလည်းမှန်လို့ပါဇယားကမှန်ရင်ပုံကလည်းမှန်မှန်ကန်ကန်ထွက်လာမှာပါသူတို့နှစ်ခုကိုချိန်ကြိုက်ပြီးတော့ check in လိုက်ကြည့်လို့လည်းရပါတယ်နော်စစ်ဆေးကြည့်လို့ရပါတယ်အဲ့အရာဒါမှန်ပြီဆိုရင်နောက်ဆက်တွဲမေကွန်းနံပါတ်တွေကအဆင်ပြေမှာပါနံပါတ်3မှာဆိုရင်ဆရာမကအမျှဈေးနှုန်းဘယ်လောက်လဲလို့မေးထားတယ်
ဆရာမတို့ရဲ့ဒီသင်ခန်းစာမှာအမျှဈေးနှုန်းက130ကျပ်ဒါဆိုရင်ကလေးတို့ရွေးချယ်လိုက်တဲ့ကုန်စည်မှာအမျှဈေးနှုန်းကဘလောက်လဲ။နံပါတ်၄မှာဆိုရင်အမျှကုန်စည်အရေအတွက်ဘလောက်လဲလို့မေးထားတယ်။ဒီသင်ခန်းစာမှာအမျှကုန်စည်အရေအတွက်က3500ခန့်ဘယ်လိုအားနဲ့ရောင်းလိုအားကိုသွားပြီးတော့တူညီစေတဲ့အရေအတွက်က3500ခန့်ဒါဆိုရင်ကလေးတို့ရွေးချယ်ထားတဲ့ကုန်စည်မှာပေါ့အမျှကုန်စည်အရေအတွက်ကဘလောက်ဖြစ်မလဲ။ဒါဆိုရင်မိခွန်းနံပါတ်၅မှာကတော့ပိုရှန်ရောင်းလိုအားတွေဘယ်လိုအနေထားတွေမှာဖြစ်နေတယ်နံပါတ်6မှာတော့ပိုရှန်ဝယ်လိုအားတွေကဘယ်မှတ်စင်တွေမှာဖြစ်လဲအဲ့ဒီအမှတ်စင်လေးကိုကလေးတို့ဖော်ပြရမှာပါဆရာမတို့ရှေ့မှာလှုပ်ဆောင်ခဲ့တဲ့လက်တွေ့လှုပ်ဆောင်ချက်1နှစ်3လေးကိုအခြေခံပြီးတော့တိစောက်သွားတယ်ဆိုရင်တော့ဒါတွေကလှုပ်ဆောင်နိုင်မှာပါအဲ့ဒီတော့ကလေးတို့ကမြစ်တက်တဲ့ကုန်စည်တစ်ခုကိုရွေးပါကိုရွေးချယ်လိုက်တဲ့ကုန်စည်ကိုသူတည်တနာလှုပ်လို့ရပါပဲတလားတန်ဒီတပတ်တန်ဒီနှစ်ပတ်တန်ဒီစောင့်ကြည့်ပြီးတော့မှဒီလုံဆောင်ချက်ကိုပြုလုပ်ပြီးတော့ကိုယ့်ရဲ့နားလည်မှုကိုစမ်းစစ်လို့ရပါတယ်။ကလေးတို့ကကုန်စည်အမျိုးမျိုးရွေးလာနိုင်တဲ့အတွက်ဆရာမကအဖြေတိုက်ပြီးလို့တော့မရဘူးပေါ့။ဒါပေမဲ့ကလေးတို့လိုမျိုးဆရာမတို့ရဲ့ပို့ချချက်တွေကိုလိုက်ပြီးတော့လေ့လာနေတဲ့တငယ်ချင်းတွေရှိမယ်။အသီးမိတ်ဆွေတွေရှိမယ်ဆိုလို့ရှိရင်ကလေးတို့ကိုယ်တိုင်တိစောက်ထားတဲ့ဒီဇာတ်လေးတွေကိုသူတို့ကိုပြပြီးတော့မှန်လားမှားလားသူတို့ပြုလုပ်ထားတဲ့ဇာတ်လေးတွေကရောမှန်လားမှားလားအချင်းချင်းပြန်ပြီးတော့ဆွေးနွေးကြည့်လို့ရတယ်မျှဝေကြည့်လို့ရပါတယ်ဒါကြောင့်ကိုယ်မှာတငယ်ချင်းတွေရှိတယ်စာလေးလာပေါ်လေးလာဘက်တွေရှိတယ်ဆိုလို့ရှိရင်ဒီလှုပ်ဆောင်ချက်လေးတွေကိုလုပ်ကြည့်ပြီးတဲ့နောက်တယောက်နဲ့တယောက်ဆွေးနွေးကြည့်ကြပါ sharing လုပ်ကြည့်ကြပါလို့ဆရာမကအကြံပေးလိုပါတယ်ဒါဆိုရင်တော့ကိုယ့်ရဲ့သင်ခန်းစာလေးလာမှုနဲ့ပတ်သက်ပြီးတော့ကိုဘလောက်နားလဲသွားတယ်လဲဆိုတာကိုစမ်းစစ်ကြည့်လို့ရမယ်လို့ထင်ပါတယ်။ဒါလေးကိုမဖြစ်မနေစူးစမ်းပြီးတော့လှုပ်ဆောင်ကြည့်ပေးကြပါလို့ဆရာမကမှာကြားချင်ပါတယ်နော်။ဒါဆိုရင်နောက်မှလေ့ကျင့်ဉာဏ်လေးတွေကျမသေးတယ်ဆက်ပြီးတော့ကြည့်ကြည့်ပေးပါဦး။ဆရာမပူချခဲ့တဲ့အာမြစင်းနှုံဤသဘောဆိုတဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့လေ့ကျင့်ဉာဏ်အနေနဲ့ဆရာမဖော်ပြပေးထားပါတယ်။ဒီသင်ခန်းစာတစ်ခုလုံးမှာဆိုရင်အဓိပ္ပာယ်သတ်မှတ်ချက်၅ပုဒ်ပါဝင်ပါတယ်။အဲ့ဒါလေးကတော့နံပါတ်1အာမြဈေးနှုန်းနံပါတ်2အာမြကုန်စည်အရေအတွက်နံပါတ်3ပူရှံရောင်းလိုအားနံပါတ်4ပူရှံဝယ်လိုအားနဲ့နံပါတ်5တည်ငြိမ်သောအာမြခြေဒီ definition လေး၅ပုဒ်ကစာအုပ်ထဲမှာလည်းဖော်ပြထားပါတယ်။ဆရာမရဲ့ပူချချက်မှာလည်းဆရာမတည်တည်ချာချာဖော်ပြပေးထားပါတယ်။ဒါကြောင့်ကလေးတို့ကဒီအဓိပ္ပာယ်သတ်မှတ်ချက်၅ပုဒ်ကိုပြန်လည်ပြီးတော့ကောက်နှုတ်ပါပြီးကလေးတို့ရဲ့မှတ်စုစာအုပ်မှာပြန်လည်ပြီးတော့ရှင်းတာပေးကြပါမှတ်စုစာအုပ်ထဲမှာခေါင်းစဉ်လေးတွေတက်ပြီးတော့တည်တည်ချာချာရှင်းတာပေးကြပါနော်ဒီပိုင်းကတော့လေ့ကျင့်ရန်မေးခွန်းများပါနံပါတ်1အာမြဈေးနှုန်းဤသဘောကိုဝယ်လိုအားရောင်းလိုအားဇယားနှင့်မြင်းငွေများအသုံးပြု၍ရှင်းလင်းဖော်ပြပါမှတ်စုရှိဆိုပြီးတော့ဆရာမမေးခွန်းလေးတစ်ပုဒ်ပေးထားပါမယ်။အာမြဈေးနှုန်းရဲ့သဘောကိုဖော်ပြဖို့အတွက်ဝယ်လိုအားရောင်းလိုအားဇယားရဲ့မြင်းငွေတွေကိုသုံးပါမယ်။စလဲဆုံးရှင်းပြရမယ်။ဒါကြောင့်ဆရာမရဲ့ဒီကနေ့ပို့ချချက်ပေါ်မှာအခြေခံပြီးတော့ကလေးတို့ရဲ့စာအုပ်စာမျက်နှာ36 39 38 39အပေါ်ပိုင်းအထိအမြတ်စေနှုံရဲ့သဘောကိုဖော်ပြခဲ့တဲ့သင်ခန်းစာတစ်ခုလုံးကိုစတဲ့ဆုံးဖြည့်ဆို့ပေးကြရမှာဖြစ်ပါလေ။မိခွန်းနံပါတ်2အတွက်ကတော့ကလေးတို့ရဲ့ကျောင်းသုံးစာအုပ်စာမျက်နှာ80နံပါတ်ကကြီးနံပါတ်အသေးလေး1မှာဖော်ပြထားတဲ့မိခွန်းလေးတစ်ခုရှိပါတယ်။အဲ့မှာဆိုရင်ဖယက်စစ်မီဖို့ရဲ့ဝယ်လိုအားနဲ့ရောင်းလိုအားဇယားဆိုပြီးတော့မိခွန်းတစ်ပုဒ်ပါဝင်ပါတယ်။အဲ့ဒီမိခွန်းလေးကိုတွက်ချက်သုံးသပ်ဖြည့်ဆို့ပေးရမှာပါ။ဒီမှာပါဝင်တဲ့မိခွန်းလေးတွေကိုလိုက်လံပြီးတော့ဖြည့်ဆို့ပေးရမှာဖြစ်ပါတယ်။အဲဒီမှာပါဝင်တဲ့မိခွန်းလေးတွေကိုကလေးတို့ထပ်ကြည့်လိုက်ပါ။အခက်ခဲကြီးမဟုတ်ပါဘူး။ဆရာမတို့ရဲ့ပို့ချမှုဒီကနေ့ပို့ချမှုနဲ့ပတ်သက်တဲ့သင်ခန်းစာတွေရဲ့မှာပါဝင်ခဲ့တဲ့မိခွန်းတွေအတိုင်းနဲ့မေးပေးထားတာဖြစ်ပါတယ်။ဒါကြောင့်အဲဒီမိခွန်းလေးကိုလည်းစူးစမ်းပြီးတော့ဖြည့်ဆို့ကြည့်ပေးကြပါလို့တောင်းကြပြောကြလိုပါတယ်။ပို့ချတဲ့အတိုင်းနဲ့ဖြည့်ဆို့ပြီးပြီဆိုရင်တော့ကိုယ့်ရဲ့စာလေးလာပေါ်လေးလာပတ်တွေနဲ့အဖြေလေးတိုက်ကြည့်လို့ရပါတယ်နော်။အဆိုရင်ဆရာမရဲ့အာမြဈေးနှုန်းရဲ့သဘောနဲ့ပတ်သက်တဲ့ပူဇော်ချက်ကတော့ဒီလောက်ပါပဲခင်ဗျာတို့လက်တွေ့ဘဝမှာဘောဂဗေဒပညာကိုရှာတွေ့နိုင်ပြီးဘောဂဗေဒပညာဖြင့်လက်တွေ့ဘဝမြင်မအောင်တိစောက်နိုင်သော
လူကောင်းလူတော်တွေဖြစ်ကြပါစေလို့ဆန္ဒပြုဆုတောင်းလိုက်ပါရစေ။နောက်ထပ်သင်ခန်းစာပို့ချမှုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။